ဒီချိန်မှာကျွန်တော် live လွှင့်နေဆိုတာ live တော့တိတ်မလွှင့်ညင်ပါဘူးဒီလိုချိန်မှာဒါပေမဲ့ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်လို့မေးလာတဲ့လူတော်တော်များလာပါတယ်တော်တော်များတယ်ကျွန်တော် live လည်းမလွှင့်တာလည်းကြတော့ကျမ်းမာရေးအမေးဖြေလို့ကျွန်တော် message ကလေးဖြေဖို့ကျွန်တော်တို့အခက်အခဲဖြစ်လာပါတယ်ကျမ်းမာရေးနဲ့ပတ်သက်လို့သိချင်တဲ့လူတွေကထောင်နဲ့ချီပြီးတော့လာမေးကြပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်စဉ်းစားတာအားလုံးလည်းကျွန်တော်မေးကြည့်တာပေါ့နော်ဖြစ်နိုင်မယ်ဆိုရင် live နဲ့ကျွန်တော်ပြောပြပြပါမယ်လို့ကျွန်တော်အသေးစိတ်ရှင်းပြပြပါမယ်ဆိုပြီးတော့ကျွန်တော် post တင်ထားပါတယ်အဲ့ post တိုင်းပဲကျွန်တော်ဒီည8:00နာရီမှာကျွန်တော်လာခဲ့တာဖြစ်ပါတယ်live မလွှင့်တာတော်တော်ကြာပါပြီအားလုံးလည်းနေကောင်းကြမှာကြပါစေလို့ကျွန်တော်မြင်ရဆုတောင်းပေးပါတယ်အဓိကကျမ်းမာရေးအမေးဖြေတွေမေးတာအရန်အောင်များလာပါတယ်အဲ့အတွက်ကြောင့်ကျွန်တော်ကျမ်းမာရေးအမေးဖြေတွေကိုကျွန်တော်ဖြေပေးဖို့ကျွန်တော်ဒီကိုလာခဲ့တာဖြစ်ပါတယ်လက်ကောက်ဝက်ကလည်းလက်ဖြားအထီးတဲ့လက်တွေထုံပြီးတဲ့ပူပူဆာဆာခံစားရတယ်တဲ့ဒီလိုတွေဖြတ်ကနေနိုးပြီးတော့အိတ်မရဘူးတဲ့နေကင်းဆိုလဲအိတ်လို့အိတ်ရင်နဲ့အဲ့လိုဖြစ်တယ်တဲ့ဒီမှာမတ်တန်တာခိုင်မေးထားတဲ့မိကုန်းလေးတစ်ခုရှိပါတယ်မတ်တန်တာခိုင်မေးတဲ့မိကုန်းလေးတစ်ခုကလက်ကောက်ဝက်ကလည်းသူကလက်ဖြားကြည့်လက်တွေထုံနေခြင်းနေပြောပါတယ်နော်ပူပူဆာဆာတွေခံစားရတယ်တဲ့အဲ့လိုမျိုးတွေ့ရင်လည်းဖြတ်ခနဲတဲ့လုံးဝအိတ်မရတော့ဘူးတဲ့နော်အဲ့တော့နေကင်းဆိုလဲအိတ်မရဘူးဖြစ်တယ်တဲ့အဲ့ဒါဘယ်လိုဖြစ်တာလဲဆိုတော့ကျွန်တော်စိတ်ရင်သူအာယုံကြောအားစီးလေးနည်းနည်းလေးအရင်စမ်းပြီးတော့တောက်စေချင်ပါတယ်ကျန်တဲ့ဟာတွေမဟုတ်ပဲနဲ့လောလောဆယ်ထူးထူးခြားခြားမဟုတ်တော့အာယုံကြောအားစီးလေးတစ်ခုတော့လောလောဆယ်တောက်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်နော်အခုလိုအချိန်မှာစေးကံသွားတဲ့ဥစ္စာလည်းအခက်အခဲရှိမယ်လို့ကျွန်တော်ထင်ပါတယ်နောက်ပြီးတော့ဆရာဝန်အတိမိတ်ဆွေကျမ်းမာရေးဝန်ထမ်းတွေနဲ့အလှမ်းဝေးတဲ့လူတွေအတွက်ကျွန်တော်ရဲ့ဒီဟိုလေးကကျွန်တော်ဒီ live video လေးကအားလုံးအတွက်အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်နော်နောက်တော့အသက်9နှစ်ရှိပြီတဲ့အခုမှလည်းမျက်လုံးမမြင်တော့လို့တဲ့အသက်9နှစ်ရှိပြီအခုမှလည်းဖြစ်တာတဲ့မျက်လုံးမမြင်တော့လို့ဆရာတဲ့ပြန်ကောင်းနိုင်မှုရှိလားတဲ့အဲ့ဒါလည်းဘာလဲသိချင်ပါတယ်အသက်9နှစ်ရှိပြီတဲ့အခုမှပြန်မမြင်အောင်ဆိုတာကလေးငယ်အသက်9နှစ်ရှိပြီလို့ကျွန်တော်ထင်ပါတယ်သူပြောတာနော်ကလေးငယ်အသက်က9နှစ်ရှိပြီဒါပေမဲ့9နှစ်အရွယ်ကျမှမျက်လုံးမမြင်ရတော့လို့ကြားပါတယ်နော်အဲ့ဒါမက်ဖြူ A ဆိုတဲ့အကောင့်ပိုင်ရှင်မေးရတယ်မေးခွန်းလေးပါအသက်က9နှစ်ရှိပြီအခုချိန်မှာမျက်လုံးမမြင်ရတော့ဘူးလို့ပြောပါတယ်အဲ့ဒါဘာကြောင့်လဲလို့သိချင်ပါတယ်တဲ့ကျွန်တော်ကတော့အစိတ်ပူတာအထဲမှာမျက်လုံးတွင်းမှာများအလုံးကျိတ်တွေများရှိမလားဒါမှမဟုတ်မျက်စိမှာများနော်အရွယ်မလိုခင်များတိမ်လေးပါလိမ့်များပေါ်နေလားမျက်စိဆရာအောင်နဲ့အသေးစိတ်ပြတာပါလို့ကျွန်တော်ပြောချင်ပါတယ်တေချာကိုပြတာတယ်ဆိုရင်မမှားပါဘူးပြန်ကောင်းရင်လည်းကောင်းနေပါတယ်နော်အသက်9နှစ်ဆိုတေချာပြတာတယ်လို့ကျွန်တော်ဖြစ်ပါတယ်တခါတလေကျရင်ကျွန်တော်တို့ကမျက်စိအတွင်းမှာရှိတဲ့ lens လို့ခေါ်တာပေါ့ lens ကကြတော့သူ့ရဲ့ဘယ်လိုပြောမလဲမှန်ဘလူးလေးပေါ့မျက်လုံးထဲမှာရှိတဲ့မှန်ဘလူးလေးကနောက်သွားတာလည်းဖြစ်နိုင်တယ်မျက်လုံးထဲမှာရှိတဲ့အရည်တွေနောက်တာဖြစ်နိုင်တယ်မျက်လုံးအနောက်မှာအကျိတ်ကလေးတွေဖြစ်တာတော့နော်နောက်တစ်ခုကကြတော့ဒီအာယုံကြောလေးတွေတွားပြီးတော့ဖိမိတဲ့ခါကျရင်တော့ကျွန်တော်တို့မျက်စိမမြင်တာတွေဖြစ်တတ်ပါတယ်အဲ့တော့အရန်ကိန်းဆိုင်ပါလို့ကျွန်တော်ပြောချင်ပါတယ်ဆရာရဲ့အကျော်အသက်42နှစ်ရှိပြီတွားများပဲ့ပြီးတော့တဲ့ပြုတ်ကျနေလို့တဲ့ပြုတ်ကျနေပါတယ်တွားများပဲ့ပြုတ်ကျနေအသက်42နှစ်ဆိုတော့တွားနဲ့နော်တွားနဲ့ပတ်သက်လို့ကျွန်တော်ငယ်လေးကလေးကအရန်ကိုဖြစ်ခဲ့လို့ဖြစ်မှာပါနော်အချိုတွေအများကြီးစားခဲ့တာလည်းဖြစ်နိုင်ပါတယ်တွားပိုးစားတာလည်းဖြစ်နိုင်ပါတယ်အဲ့ဒါကြောင့်တွားတွေပဲ့ကျတာတော့ဘာလို့ဖြစ်နိုင်ပါတယ်နော်တွားပဲ့ကျတော့ဒါကတော့ပြန်ပြီးတော့သွားဆိုင်တော့ရပါတယ်ပြဿနာတော့မရှိပါဘူးတချို့တွေကျွန်တော်ပြောနေပါတယ်လိုင်းကြနေလို့လည်းကြည့်မရဘူးဆရာတဲ့ဟုတ်ကဲ့ရပါတယ်လိုင်းကြနေလို့ကြည့်မရရင်လည်းကျွန်တော်ကဒီ live video ကအမေးဖြေပဲလုပ်တဲ့အတွက်ကြောင့်ပြီးရင်ပြန်ကြည့်လို့ရပါတယ်ကျွန်တော်ဒီ live ကိုထားပြီးမှာပဲနော်မျက်စိဆိုရင်ဘာတော့ရင်ကောင်းမလဲဆရာတဲ့ဖြေပေးပါအောင်တဲ့မက်ကဘာထက်နော်မက်ကဘာထက်ကမိထားတယ်မျက်စိဆွေတာတဲ့ဘာတော့ရမလဲမျက်စိဆွေတာတော့ဘာမှတော့လို့မရပါဘူးနော်မျက်စိဆွေတယ်ဆိုတာတဘာဝအတိုင်းဖြစ်တာပဲလေမျက်စိဆွေလို့မလှဘူးဆိုတာမရှိပါဘူးမျက်စိဆွေတဲ့လူတွေလှပါတယ်ကျွန်တော်တို့လူတွေကအနည်းနဲ့များတော့ဆွေနေပါတယ်ကျွန်တော်လည်းဒီမျက်စိအတိတ်တော့ဟုတ်ချင်မှာဟုတ်ပါပါလူတွေကအနည်းနဲ့များတော့ပြဿနာလေးရှိပါတယ်မျက်စိဆွေတိုင်းမလှတာမဟုတ်ပါဘူးဘာစိမှလည်းတောက်ဆရာမလို့ပါဘူးနော်အဲ့ဒါကိုစိတ်မပူပါနဲ့မင်္ဂလာပါရှင်ဒေါက်တာတဲ့ဟုတ်ကဲ့မင်္ဂလာပါအားလုံးကိုကျွန်တော်မတွေ့ရကြပါပြီအားလုံးကိုကျွန်တော်သတိရနေပါတယ်ကျွန်တော်ချစ်တဲ့ပြည်သူတွေအားလုံးကိုကျွန်တော်သတိရနေပါတယ်ဆရာရှင်းတဲ့လက်ကလေးကားတဲ့အကွေးဆက်နင်းနာတယ်ခြေပွားအလျာတစ်ခါတလေတဲ့မီးထိုးသလိုတဲ့ခံစားရတတ်တယ်တဲ့ဘာဖြစ်လို့လဲတဲ့နော်အဲ့တော့အာယုံကြောလို့ပဲကျွန်တော်ထင်ပါတယ်
ဖြစ်နိုင်တော့စီဂျိုလေးနည်းနည်းစစ်ကြည့်ပါအာယုံကြောစီဂျိုလေးရှိတဲ့အခါကျရင်လက်လေးကထုံလိုက်ချင်တာတွေဖြစ်တတ်တယ်အာယုံကြောစနစ်ကိုလည်းတည်တည်ချာချာပြသနေတယ်လို့ကျွန်တော်ထင်ပါတယ်နော်အဲ့တော့ဒီအချိန်မှာစေယုံစေကန်းသွားတာဒါခက်ပါတယ်အဲ့ဒါကြောင့်လောလောဆယ်စီဂျိုလေးသွားစစ်တာပဲဖြစ်ဖြစ်အာယုံကြောနဲ့ပတ်သက်လို့အာယုံကြောအားစီးလေးတောက်တာဖြစ်ဖြစ်လောလောဆယ်လုပ်ထားကြည့်ပါအာယုံကြောအားစီးတောက်တယ်ဆိုတာB complex လို့ပြောတာပါเนาะ vitamin B vitamin B အစုံပါတဲ့เนาะအားစီးတစ်မျိုးတောက်ထားတယ်ဆိုရင်တော့ဆရာဝန်ညွှန်ကြားချက်မလုပ်ပါဘူးကိုယ့်ဘာကိုတောက်ထားလို့ရပါတယ်เนาะအဲ့တော့အာယုံကြောအားစီးလေးတစ်ခုခုဖြစ်ဖြစ်တောက်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါမက်ခင်ခင်နဲ့မင်္ဂလာပါဆရာတတ9နှစ်ပါတဲ့အကျော်ဆွဲသူတို့အကုန်လုံးတုံနေတယ်တဲ့စိတ်လာလို့ပါဆရာတဲ့အဲ့ဒါကတော့အကျော်ဆွဲသူတို့အကုန်လုံးတုံနေဆိုတာကျွန်တော်စိတ်တင်ကလေးငယ်တွေမှာတဘာဝအရင်ကလေးငယ်တွေမှာသူများထက်ဆိုင်အတက်ယောဂါတွေဖြစ်တတ်ပါတယ်အဲ့တော့ဆရာဝန်နဲ့တရားပြကြည့်ပါလို့ကျွန်တော်အကြံပေးချင်ပါတယ်ကလေးငယ်တွေညအိမ်မက်ဆူမှတ်တာတော့နော်ကလေးငယ်တွေကိုဆရာဝန်နဲ့တရားပြတာကြည့်ပါတရားကုသလို့ရပါတယ်ပြဿနာမရှိပါဘူးခဏခဏခါနိုင်ဘာဖြစ်နိုင်လဲဆရာတဲ့မက်ယူမွေနော်မက်ယူမွေမိတာခဏခဏခါနိုင်ဘာဖြစ်တယ်လဲဆိုတော့ကျွန်တော်တို့လူတွေကမြန်မာကဘာပေါ်မှာဘယ်လိုမျိုးလဲဆိုတော့လေခါနာတဲ့ပြဿနာတွေအရင်ဖြစ်ပါတယ်ကျွန်တော်ပုံမှန်လေးပြောရမယ်ဆိုရင်ကဘာပေါ်မှာအများဆုံးဖြစ်တဲ့ယောဂါကဘာလဲဆိုတော့ဖျားနာတော့ပြေးပါနော်အေးမိဖျားနာကဘာပေါ်မှာအများဆုံးဖြစ်တဲ့ယောဂါပါဒုတိယအများဆုံးဖြစ်တဲ့ယောဂါကတော့ခါနာတာဖြစ်ပါတယ်အဲ့တော့ခါနာတာကြာလိုက်ဘာဖြစ်တယ်လဲဆိုတော့ခါနာတာကိုတည်တည်ချာပြသဖို့လိုတယ်လို့ကျွန်တော်ထင်ပါတယ်ခါမှနာတာအချက်တွေအများကြီးရှိပါတယ်ကြောက်ကကြောင်ခါနာတာလားဒါမှမဟုတ်အကျိုးကြောင့်ခါနာတာလားခါရိုးကြောင့်ခါနာတာလားအဲ့ဒါတွေကိုကျွန်တော်တည်တည်ချာချာစစ်ဆေးဖို့လိုပါတယ်အဲ့တော့တည်တည်ချာစစ်ဆေးပြီးတော့တွေ့ရှိတဲ့အနာကိုတည်ချာကုသပါလို့ကျွန်တော်အကြံပေးချင်ပါတယ်မယူမွေမိတဲ့မိကုန်းလေးဖြစ်ပါတယ်ခဏခဏခါနာတယ်ဆိုရင်တော့ကြွက်သားတို့အနာတို့ကြောင့်နာတယ်ဆိုရင်တော့ပြဿနာတိတ်အရှိမဟုတ်ပေမဲ့ခုမှကြောက်ကက်တွေပါဖြစ်မှာဆိုလို့အသေးချာတော့စစ်ဆေးပါလို့ကျွန်တော်ပြောချင်ပါတယ်စကြောရမ်းတက်ပါတယ်တဲ့ပါဝါလည်းမတက်ပါဘူးတဲ့ကြီးအောင်များလားဆရာဖြစ်နိုင်ပါတယ်မပန်းဤဖြူစကြောရမ်းတက်တယ်ပါဝါလည်းသိမတက်ဘူးကြီးပေါင်းဖြစ်နိုင်လားဆိုတော့ဖြစ်နိုင်ပါတယ်ဘာကြောင့်ကြီးပေါင်းဖြစ်နိုင်လဲဆိုတော့ကျွန်တော်တို့ဒီဘက်ခေတ်လူတွေကဘာလဲဆိုတော့ကျွန်တော်ဒီဘက်ခေတ်လူတွေကဖုန်းကြည့်တာအရင်များပါတယ်ဖုန်းတို့เนาะကွန်ပျူတာတို့အဲ့ဒါကြီးကြည့်တာအရင်များလာပါတယ်အဲ့တော့ဖုန်းတို့ကွန်ပျူတာတို့ကြည့်တာများတဲ့သူဟာသူများတဲ့ဆိုင်အရင်ခေတ်ကလူတွေထက်ဆိုင်ကျွန်တော်တို့ကကြီးပေါင်းတက်ဖို့ပို့ပြီးတော့လွယ်ပါတယ်အဲ့ဒါကြောင့်ကြီးပေါင်းတက်တာဖြစ်နိုင်ပါတယ်မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါမက်ရွှေကိုးတယ်เนาะယောက်ျားလေးလားမိန်းကလေးလားမသိပါဘူးကိုလားမလားတော့မသိပါဘူးရွှေကိုးဆိုတော့ဆရာတဲ့သွေးမတန့်ခြင်းကြောင့် allergy ဖြစ်လာပါတယ်သွေးတန့်အောင်ဘယ်လိုလုပ်ရပါမလဲရှင်းတယ်เนาะallergy ဖြစ်တာအချက်စီအများကြီးရှိပါတယ်သွေးမတန့်လို့တော့မဟုတ်ပါဘူးတခါတလေကျရင်သူများရဲ့ကိုယ့်ရဲ့ကိုယ်ခန္ဓာသူများတဲ့ဆိုင် allergy ဖြစ်ဖို့လွယ်ပါတယ်အဲ့တော့အခုဓာတ်ခွဲခန်းတွေမှာသွားပြီးတော့ allergy test စစ်လို့ရပါတယ် allergy နဲ့ဘယ်ဟာနဲ့ကိုယ်နဲ့သွေးမတည့်လဲဘယ်ဟာနဲ့ကိုယ်နဲ့မှဖြစ်လဲဆိုတာကိုယ့်ရဲ့เนาะဓာတ်ခွဲခန်းအကြီးတွေမှာသွားပြီးတော့ allergy test စစ်ပါ allergy test စစ်ပြီးတော့အဲ့မှာတွေ့တဲ့ဒီဘာလို့ allergy ကိုကရှောင်ရှားနိုင်မှာဖြစ်ပါတယ်ကိုမျိုးမင်းတန်းနေဟုတ်ကဲ့ကိုမျိုးမင်းတန်းမင်္ဂလာပါဆရာသွေးမတန့်ခြင်းကြောင့် allergy ဖြစ်ပါတယ်တဲ့သွေးတန့်အောင်ဘယ်လိုလုပ်ရပါမလဲတဲ့ကျွန်တော်ဖြေပြီးပါပြီเนาะသွေးမတန့်ခြင်းကြောင့်မဟုတ်ပါဘူးသွေး allergy ရောဖြစ်တတ်ပါတယ်အဲ့တော့ allergy test ကိုစစ်ဆေးလို့ရပါတယ်နီးစက်ရတကွဲကန်အကြီးကြီးမှာတွားပြီးစစ်ဆေးပါလို့ကျွန်တော်ပြောချင်ပါတယ်မနန်းဟောင်းနဲ့ဆရာအောင်မတွေ့ရကြပြီသတိရလိုက်တာတဲ့ကျွန်တော်အားလုံးသတိရပါတယ်ဆရာရဲ့မိတာလည်းဖြည့်ပေးပါအောင်နဲ့ဟုတ်ကဲ့ဖြည့်ပေးပါမယ်ကျွန်တော်တချို့ကြော်သွားတာရှိရင်ကျွန်တော်ဖွင့်လုပ်ပေးပါကျွန်တော်ဖြည့်ပေးဖို့လာခဲ့တာဖြစ်ပါတယ်တွေးခဏခဏတိုးရင်လည်းဘာဖြစ်တယ်လဲဘာတွေလုပ်ရမလဲတွေးခဏခဏတိုးရင်တော့ဖြစ်တတ်တဲ့ယောဂါတွေအများကြီးရှိပါတယ်အဲ့တော့တွေးခဏခဏတိုးရင်တော့ဖြစ်နိုင်တော့ဂယုသွေးပေါင်ချိန်ကိုပြန်ကြအောင်လုပ်ပြီးပါလို့ကျွန်တော်အကြံပေးချင်ပါတယ်ဘာလို့လဲဆိုတော့သွေးတိုးတဲ့ဟာကိုယ်ခန္ဓာတစ်ကိုယ်လုံးအထိပါတယ်နော်ကိုယ်ခန္ဓာတစ်ကိုယ်လုံးအထိတယ်မျက်လုံးလည်းထိမယ်အုံနောက်လည်းထိတယ်နှလုံးတို့နော်အသေးတို့ကြောက်ကက်တို့တစ်ကိုယ်လုံးအထိတယ်ကြွက်သားတွေလည်းထိပါတယ်သွေးကြောတွေလည်းထိပါတယ်ခန္ဓာကိုယ်တစ်ကိုယ်လုံးမှာရှိရဲ့ဖိအားတွေအကုန်များလာတော့သွေးတိုးတယ်လို့ခေါ်ပါတယ်အဲ့တော့အဲ့လိုမျိုးသွေးခဏခဏတိုးတယ်ဆိုရင်ကိုယ်ခန္ဓာကျန်တဲ့နေရာတွေအရင်ထိတတ်တယ်ဒီထက်ရုပ်တရက်ကြီးစောင့်တိုးသွားရဆိုရင်သွေးကြောလေးတွေပေါက်တာဖြစ်တတ်ပါတယ်ဥပမာအုံနောက်သွေးကြောတွေပဲပေါက်တယ်ဆိုတော့လီးဖြတ်တာတော့ပေါက်ပြီးဖြစ်တတ်တယ်ကြောက်ကက်တွေထိတယ်ဒီတော့သွေးတိုးတာကိုမပေါ့ပါနဲ့တေချာကုသမှုခံယူပါ
တွေးတိုးတာကုကအရန်လွယ်ပါတယ်ပြဿနာမရှိပါဘူးနော်ဘယ်သူနဲ့ပြတွေးတိုးတာကိုတေချာပြပြီးတော့တိကျကုသမှုခံယူပါလို့ကျွန်တော်အကြံပေးချင်ပါတယ်အဝေးမုံနဲ့ left နဲ့900တဲ့ left right 900တဲ့နော်မျက်ကမှန်တက်တာကြာပါပြီတဲ့မျက်စိအားစီးစားပေမဲ့လေတဲ့တစ်နှစ်တစ်ခါပို့ပြီးတိုးလာတာတွေ့ရပါတယ်မျက်ကမှန်မတက်မျက်မှန်မတက်ပဲနေတဲ့ကုသလို့ရပါသလားတဲ့မက်ခိုင်နှင်းလေးမိတဲ့မိကုန်းကိုကျွန်တော်ဖြည့်ချင်ပါတယ်သူကကြတော့အဝေးမုံနဲ့ဘယ်ရောညာအောင်900ရှိပါတယ်တဲ့နော်ပါဝါ900ရှိပါတယ်အဲ့တော့မျက်မှန်မတက်ပဲနေတဲ့ဒီဟာကိုမျက်စိပြန်မြင်အောင်ကုလို့ရပါလားဆိုတော့ကုလို့ရပါတယ်အဲ့ဒါဘယ်လိုကုအောင်လဲဆိုတော့လေဆာပြည့်တဲ့စနစ်ရှိပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာရနေပါပြီအရင်တော့မြန်မာနိုင်ငံမှာမရှိသေးပါဘူးအခုမြန်မာနိုင်ငံမှာရနေပါပြီလေဆာပြစ်ပြီးတော့ကုသလို့ရပါတယ်နော်ကျွန်တော်မြန်မာနိုင်ငံမှာလေဆာပြစ်ပြီးတော့ကုသလို့ရပါတယ်ဟိုလေဆာပြစ်ပြီးတော့ကုသခြင်းအပြင်မျက်မှန်တက်ဆရာမလိုပဲနဲ့ပြန်ကောင်းတော့မှာဖြစ်ပါတယ်အဲ့တော့လေဆာပြစ်ပြီးကုသလို့ရပါတယ်ကျွန်တော်စိတ်ကမြန်မာနိုင်ငံမှာရှိတဲ့အခုမျက်စိဆေးရုံတော်တော်များများမှာကုလို့ရပါတယ်အဲ့တော့အဲ့ဒါသွားပြီးတော့ပြစ်ပြီးတော့ကုသလို့ရပါတယ်ခဏလေးနော်ကျွန်တော်တို့မိကုန်းလေးတွေဖြည့်လိုက်ပါအောင်မယ်ဒီမှာကျွန်တော်ဒီအပြင်ကလည်းမိတာအများကြီးပါပဲခဏလေးပါနော်ကျွန်တော်ဒီမှာကြည့်လိုက်ပါအောင်ဆရာတွေတွေးပေါင်ခဏကြာရင်ရောလည်းဘာဖြစ်တယ်လဲတွေးပေါင်ကြာရင်လည်းမကောင်းပါဘူးနော်တော့ကျွန်တော်တို့ကဒီဘာမှမဆိုလေအလဲလက်ပဲကောင်းပါတယ်အဲ့တော့အရန်နည်းဝိုင်းလည်းမကောင်းဘူးအရန်များဝိုင်းလည်းမကောင်းပါဘူးအဲ့တော့တွေးပေါင်အရန်ကြာသွားတယ်ဆိုရင်တွေးပေါင်အရန်ကြာနေတယ်ဆိုရင်တော့တေချာပြန်ပြီးတော့တွေးပေါင်နေတက်အောင်လုပ်စေချင်ပါတယ်တွေးပေါင်တအားကြီးကြာသွားတယ်ဆိုရင်မူးတာတို့နော်တတိလက်တာတို့ဖြစ်တတ်တာပေါ့အဲ့တော့အဲ့ဒါလေးကိုပြန်ပြီးတော့တေချာအစားအသောက်ကိုပုံမှန်အာဟာရပြည့်ဝတဲ့အစားအသောက်တွေများများစားပါနော်တွေးပေါင်အများကြီးကြာရင်လူတွေကအာဟာရပြည့်ဝတဲ့အစားအသောက်တွေများများစားပါတွေးရကောင်းစေတယ်တွေးပေါင်ကြီးတက်စေတယ်နော်ဓာတ်စားရည်လေးတောက်တာပဲဖြစ်ဖြစ်ကျန်တဲ့အာဟာရပြည့်ဝတဲ့အစားအသောက်တွေကိုများများစားခြင်းပြီးတွေးပေါင်ကြီးကိုပို့ပြီးတော့တက်လာမှာပါခြေဖနှောက်နာရင်ဘာစိတ်တောက်အောင်လဲဆရာဒေါ်ခင်ဝင်းနော်ခြေဖနှောက်ကဘာကြောင့်နာလဲထိခိုက်တရားကြောင့်နာတာလားဘာကြောင့်နာတာလဲဥပမာလေးဘက်နာပိုးကြောင့်နာတာလားအဆင့်မြင့်ကြိုက်တဲ့ယောဂပိုးကြောင့်နာတာလားယူရစ်အက်ဆစ်လို့ခေါ်တဲ့အဆင့်မြင့်ကြိုက်တဲ့အဆင့်မြင့်ကြိုက်တဲ့ဓာတ်များလို့လားဒါမှမဟုတ် ASO လို့ခေါ်တဲ့နှလုံးလေးဘက်နာနဲ့ပတ်သက်တဲ့လေးဘက်နာပိုးများလို့ဒီခြေဖနှောက်ကြိုက်တာလားပေါ့နော်အဲ့တော့ဘယ်ဟာမှမူတည်ပြီးတော့ကျွန်တော်တို့ဓာတ်ခွဲခန်းမှာသွားပြီးတော့စစ်ဆေးလိုက်ပါစစ်ဆေးပြီးတော့အကယ်၍အဲ့ဒါလေးနဲ့ပတ်သက်လို့မဟုတ်ဘူးရိုးရိုးပဲနာတယ်ထိခိုက်တရားကြောင့်နာတာလားရိုးရိုးပဲနာတယ်ထိခိုက်တရားကြောင့်ပဲနာတယ်ဘယ်လိုပဲဖြစ်ဖြစ်ဆိုရင်ပါရာစီတမောလောက်ပဲဖြစ်ဖြစ်တောက်ထားလို့ရပါတယ်နာတာတော့လက်ရှိသက်တောက်အောင်မှာဖြစ်ပါတယ်ပါရာစီတမောတော့လည်းဆရာဝန်ညွှန်ကြားချက်မလို့ပါဘူးကိုယ့်ဘာကိုလွယ်လင်းတကူဝယ်တောက်လို့ရပါတယ်မနက်အင်းကြီးရဲ့ဆရာရဲ့သပင်တွေကျွတ်နေလို့ပါရှင်းတယ်သပင်ကျွတ်တာတော့လူတွေကဖြစ်တတ်ပါတယ်သပင်ကျွတ်တာယောဂမဟုတ်ပါဘူးနော်သပင်ကလူတွေကနေ့စဉ်လူတွေကသပင်ကျွတ်ပါတယ်လူတွေလည်းမဟုတ်ပါဘူးတရိတ်ဆန်တွေအကုန်လုံးလည်းအမွှေးမြင်တွေကျွတ်ကြပါတယ်ဒါကတော့မွှေးမြင်တွေကျွတ်လိုက်ပြန်ထွက်လိုက်မွှေးမြင်တွေကျွတ်လိုက်ပြန်ထွက်လိုက်ဖြစ်တတ်ပါတယ်နော်သပင်ကထိပ်ပြောင်သွားတဲ့အထိမကျွတ်ဘူးဆိုရင်ကျွန်တော်တို့ပြဿနာမရှိပါဘူးခါနာရရပြီတဲ့ဆရာတဲ့မပြောက်သေးဘူးတဲ့6လလောက်ဖြစ်နေပြီတဲ့အကြံလေးပေးပါအောင်တဲ့ဖြိုးအာကာတဲ့နော်ခါနာတာကကျွန်တော်ခုနပြောသလိုကြွက်သားကြောင့်နာတာလားနောက်ပြီးတော့အယိုးကြောင့်နာတာလားကြောက်ကက်ကြောင့်နာတာလားဘာကြောင့်နာလဲဆိုတော့ကျွန်တော်တို့တေချာစစ်ဆေးမှုလုပ်ပါတယ်အဲ့တော့တေချာကိုစစ်ဆေးပြီးတော့အကယ်၍တစ်ခုကြောင့်နာရဲဆိုရင်ကျွန်တော်တို့အဲ့ကုသမှုကိုတေချာခံယူသင့်ပါတယ်အယိုးကြောင့်နာလားကြွက်သားကြောင့်နာလားသိချင်တယ်ဆိုရင်တော့ကျွန်တော်ဓာတ်မှန်ရိုက်လို့ရတယ်နောက်ပြီးတော့ခုနကြောက်ကက်တွေပိုင်းနေဆိုရင်သွေးတွေပိုင်းစစ်ဆေးပြီးတော့ကိုယ်စမ်းသပ်လို့ရပါတယ်နော်ခါနာတာလူတွေမှာဖြစ်လေဖြစ်တာရှိတဲ့ယောဂတွေတစ်ခုဖြစ်ပါတယ်အဲ့တော့ခါနာတာကိုတယောက်တည်းတော့မဟုတ်ပါဘူးမြန်မာကမ္ဘာမှာရှိတဲ့လူတွေအများစုကခါနာတာတော်တော်လေးဖြစ်ပါတယ်ကျေးဇူးပါဆရာတဲ့မက်ခိုင်နှင်းလေးနော်မျက်စိရိုးတဲ့လေစာပြည့်ရင်စိုးကျိုးအနေနဲ့ဘာတွေတက်ရောက်မှုရှိနေမှာတလဲဘယ်အောင်ဆိုတော့လုပ်ရင်တော့ကောင်းကျိုးစိုးကျိုးရှိပါတယ်နော်ဒါပေမဲ့ကျွန်တော်အထင်တော့လေမြန်မာနိုင်ငံမှာလည်းအရန်ကျွမ်းကျင်တဲ့ဆရာဝန်တွေရှိပါတယ်မျက်စိဆရာဝန်တွေရှိပါတယ်အဲ့တော့စိုးကျိုးသိပ်ပြီးတော့များမယ်လို့မထင်ပါဘူးနော်ကိုယ့်ဘာကိုဒီလေစာနဲ့မပြည့်ခင်လေစာပြည့်တယ်ဆိုတော့လည်းခွဲစိတ်မှုတစ်ခုပါပဲအဲ့တော့လေစာမပြည့်ခင်မှာတမားတော်တရားရောက်နေဒါမှမဟုတ်ကျမကြီးစစ်ဆေးမှုအရင်လုပ်ပါသူတို့လုပ်ခိုင်းပါလိမ့်မယ်အကယ်၍သူတို့ကဒီလေစာမပြည့်ခင်
ကိုကကျမ်းပါတယ်လေဆာပစ်ဖို့အတွက်လုံလောက်တဲ့ကျမ်းမာရေးအခြေအနေရှိတယ်ဆိုရင်လေဆာပစ်လိုက်လဲသိဆိုးကျိုးရှိမှာမဟုတ်ပါဘူးနော်ဆိုးကျိုးအများကြီးမရှိပါဘူးတလရာသီထင်ရင်ဘာဖြစ်နိုင်လဲဆရာတဲ့ဖြစ်တတ်ပါတယ်အမျိုးသမီးတွေကမယူရနှွေလာမသိနော်မယူရမှွေမိခွန်းတွေအရင်များတော့နော်ဟိုမိခွန်းကြော်ဝိုင်းတောင်းမှပါတယ်တလရာသီထိန်သွားတာဖြစ်တတ်ပါတယ်အမျိုးသမီးတွေကတစ်ခါတလေကြာရင်ရာသီထိန်တတ်ပါတယ်ဘာကြောင့်ရာသီကဟိုဘာဆေးမှမတော့ပဲနဲ့ဘာဆေးမှမတော့ပဲနဲ့ရာသီထိန်တာဖြစ်တတ်ပါတယ်နော်တချို့တွေကကြတော့တားစီးတွေတောက်လို့လည်းရာသီထိန်သွားတတ်တယ်တားစီးထိုးလို့လည်းရာသီထိန်သွားတတ်တယ်တခါတလေဆရာကျမဟာတားစီးလည်းမတော့ပါဘူးဘာမှလည်းမလုပ်ပါဘူးရာသီထိန်သွားတယ်တခါတလေကျရင် stress ကြောင့်ဖြစ်တတ်ပါတယ်စိတ်ပီစီမှုကြောင့်ရာသီထိန်တာဖြစ်တတ်ပါတယ်တခါတလေကျရင်လည်းဘာကြောင့်လဲဆိုတော့ဥပမာဟိုခရီးသွားတာပဲဖြစ်ဖြစ်စာမေးပွဲဖြေရတော့မှဖြစ်ဖြစ်အဲ့လိုမျိုး stress တွေကြောင့်လည်းရာသီထိန်တာဖြစ်တတ်ပါတယ်နော်တခါတလေဘာအကြောင်းပြချက်မှမရှိဘဲနေလေသူ့ဘာသူရာသီတစ်လလောက်ဖြစ်ဖြစ်ထိန်သွားတာရှိတတ်ပါတယ်အဲ့တော့အဲ့ဒါအသိပြီးတော့အစိုးရဆောင်မလို့ပါဘူးရာသီထိန်တာတခါတလေဖြစ်တတ်ပါတယ်မနန္ဒာဗာမီးလဲဆိုဆရာတဲ့မြက်ကမှန်ထည့်ရင်နဲ့ယောဂဖြစ်နိုင်လားဆရာတဲ့မြက်ကမှန်တက်ရင်ယောဂမဖြစ်နိုင်ပါဘူးတန်ရှင်းစွာအသုံးပြုရင်ယောဂမဖြစ်နိုင်ပါဘူးနော်အကယ်မြက်ကမှန်ကိုတန်ရှင်းလက်နဲ့မကင်တွေ့ပဲနဲ့ဟိုပိုးဝင်သွားရင်တော့မှုဆွဲတာတော့ပိုးဆွဲတော့ဖြစ်တတ်ပါတယ်မနန်းရှင်းတဲ့ယောက်ျားလေးကအေးတက်မခံနိုင်ဘူးတဲ့မီးရဖြစ်တယ်လို့ပေါ်တဲ့ခေါင်းကိုက်ရင်လည်းနေထိုင်မကောင်းတဲ့အမြင်ဖြစ်တယ်လို့ဘယ်လိုကုရမလဲယောက်ျားလေးလို့ပြောတယ်နော်ခေါင်းမီးရဖြစ်တယ်လို့တဲ့အမြင်နဲ့သူကနေထိုင်မကောင်းဖြစ်တယ်ဆိုတော့နော်ဒါတော့ဟိုကျမ်းမာရေး medical check up လုပ်ရမယ့်ပုံစံဖြစ်ပါတယ်ဘာကြောင့်မှမသိဘူးပေါ့နော်ပုံစံကတော့သူပြောတဲ့ဥစ္စာကတော့ဒီယောဂသူကလက္ခဏာဘာတွေပြနေလဲဆိုတော့မီးရဖြစ်တယ်လို့မျိုးလက္ခဏာတွေပြနေတယ်ဒါပေမဲ့ဘာကြောင့်မှမသိဘူးအဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့် medical check up လေးလုပ်တင်တယ်လို့ကျွန်တော်ထင်ပါတယ်ဆရာတဲ့မဝင်းထက်အောင်လေနော်ဆရာရေးတဲ့ဘိုက်နာတာတစ်ခါတလေတဲ့နည်းနည်းလေးနဲ့တစ်စစ်စစ်နာတယ်4ရက်5ရက်လောက်ရှိပြီတဲ့အရန်ကြီးလည်းမနာဘူးတဲ့အဲ့ဒါတဲ့အစာအိမ်နဲ့များတက်ရောက်မှုရှိနိုင်လားဘိုက်နာတဲ့နေရာပေါ်မူတည်ပါတယ်နော်ကျွန်တော်ကိုဘိုက်ကြီးအကြီးပဲလေနော်ဘိုက်ကအကြီးပဲမိန်းကလေးတွေဆိုရင်တအိမ်လည်းဖြစ်နိုင်တယ်အစာအိမ်လည်းဖြစ်နိုင်တယ်တနေ့ညအများကြီးဖြစ်နိုင်တယ်ဦးလည်းဖြစ်နိုင်တယ်အသေးလည်းဖြစ်နိုင်တယ်ကြွက်သားတွေလည်းဖြစ်နိုင်တယ်ဘိုက်ပေါ်မှာရှိတဲ့ကြွက်သားတွေကြောင့်ဖြစ်နိုင်တယ်နောက်ပြီးတော့ဘိုက်ပေါ်မှာရှိတဲ့အာယွန်ကြောအဖွဲ့အစည်းတွေကြောင့်လည်းဖြစ်နိုင်တယ်တအိမ်ကြောင့်ဖြစ်နိုင်တယ်ရေဟိုနောက်ပြီးတော့သားဦးကြောင့်ဖြစ်နိုင်တယ်ဖြစ်နိုင်တဲ့အချက်တွေကတော့အများကြီးပါပဲအဲ့တော့ဘိုက်နာနဲ့အစာအိမ်လားလို့တန်းပြောရတော့ခက်တော့ခက်ပါတယ်ဘယ်နေရာမှာနာလဲနောက်ပြီးအစာအိမ်နဲ့လို့ထင်အောင်အစာအိမ်နဲ့ပတ်သက်လို့ဘာဆက်ဆက်မှုရှိလဲပေါ့ဥပမာအစာအိမ်အောင့်လို့ဖြစ်လားပြို့ရအန်နာတွေရှိလားเนาะအစာစားလိုက်တိုင်းနာလားမျိုးလို့ခက်လားဒီလိုမျိုးပြဿနာတွေမှာကျွန်တော်တွေးပြီးတော့စစ်ဆေးရမှာပဲနောက်ပြီးတော့အစာအိမ်ထဲမှာပိုးရှိရင်လည်းတစ်ခါတလေဘိုက်နာတတ်ပါတယ်ဒေါက်တာတဲ့အရန်မြန်တော့လေကျွန်တော်မနှဲလိုက်ဖတ်ရနော်ခဏလေးဆရာကြီးရဲ့သမီးရာသီတဲ့စင်းနာတဲ့တလရှိနေပြီတဲ့မရက်သေးဘူးတဲ့အန်ညီနော်အာညီလာမသိနော်သမီးရဲ့ရာသီစင်းနာတဲ့တလရှိနေပြီတဲ့လုံးဝမရက်သေးဘူးလို့ပြောပါတယ်နော်အဲ့တော့ရာသီစင်းနာတလရှိနေပြီလုံးဝမရက်သေးဘူးဆိုရင်မပေါ့ပါနဲ့ဘာလို့လဲဆိုတော့အမျိုးသမီးတွေကတလတစ်ခါရာသီလာတာပုံမှန်ပါပဲတလတစ်ခါရာသီလာတာဆိုတော့သွေးဆုံးရှုံးမှုရှိပါတယ်အဲ့တော့သွေးဆုံးရှုံးမှုရှိတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်လဲဆိုတော့ရာသီကိုတောက်လျှောက်လာနေတော့သွေးတွေတောက်လျှောက်သွားနေလို့ဖြစ်ပါတယ်အဲ့တော့သွေးဆုံးရှုံးမှုပို့ပြီးတော့များလာတာမကောင်းပါဘူးဒီအတွက်ကြောင့်ရာသီတစ်လလာနေတာကိုလုံးဝမပေါ့ပါနဲ့လို့ကျွန်တော်အကြံပေးချင်ပါတယ်မိလေးမီးပြတ်သွားလို့ sorry ပါမီးခဏပြတ်သွားတယ်အခုမှမီးပြတ်လာ sorry ပါကျေးဇူးပါဆရာတဲ့ဟုတ်ကဲ့ရပါတယ်အရင်ကမှချွေးရမ်းထွက်ရင်းနဲ့ရားလာတယ်အမဲဆက်လေးတွေဖြစ်လာတယ်ဖြစ်လာနိုင်တယ်ဆရာတဲ့သူတို့ပေးတဲ့ဆေးလင်းရင်လည်းလိမ့်နာပြောက်သွားတယ်ချွေးထွက်များရင်ပြန်ဖြစ်လာတယ်ဥပမာဂျင်းစော့တဲ့ပါတယ်ဖြစ်တတ်ပါတယ်အရင်ကမှချွေးထွက်များရင်ဖြစ်တတ်ပါတယ်ဒေါက်တာကြီးရဲ့သမီးတော်တဲ့ဘိုက်ထဲအလုံးနဲ့ရှိနေတာတဲ့ဓာတ်မှန်ရရင်လည်းမရှိဘူးတဲ့ကန်ရင်အလုံးကြီးရှိနေတယ်ဘယ်လိုလုပ်ရမလဲတဲ့ဆေးပေါင်းစုံတော့လည်းပတ်စံပဲကုန်နေတယ်ဘာမှမထူးခြားဘူးဖြစ်နေတယ်ဘယ်လိုလုပ်ရမလဲရှင်းတယ်ဘိုက်ထဲမှာအလုံးရှိတယ်တဲ့ဓာတ်မှန်ရရင်မရှိဘူးတဲ့နော်ကျွန်တော်တော့ ultrasound ရိုက်စီချင်ပါတယ် ultrasound လေးရိုက်ကြည့်ပါဓာတ်မှန်မရိုက်ပါနဲ့ ultrasound လေးရိုက်ကြည့်ပြီးတော့ultrasound ဖြေကိုကြည့်လိုက်ပါအလုံးရှိရဆိုတော့ ultrasound နဲ့ပို့ပြီးတော့သက်ဆိုင်ပါတယ်ဓာတ်မှန်နဲ့သိမဆိုင်ပါ
ခါကြောညက်တာဘာလို့ရမလဲရှင်းတယ်နော်ခါကြောညက်တာဘာမှတော့ထူးခြားရေးလုပ်စရာမရှိပါဘူးခါကြောညက်သွားတယ်ဆိုတာ accident ဖြစ်သွားတယ်ခါကြောညက်တယ်ဆိုတာမတော်တဆဖြစ်သွားတာပါအဲ့တော့မတော်တဆဖြစ်သွားတော့အဲ့ဒါကိုထူးခြားရေးလုပ်စရာမရှိပါဘူးခါကြောညက်တာကိုအရင်နားရတယ်ဆိုရင်တော့ကျွန်တော်ပါရာစီတမောလောက်တောက်ထားလို့ရပါတယ်နော်ဆရာရဲ့ဒီမှာစီးကျိတ်အကြောင်းမိတာတယောက်နော်စီးကျိတ်တဲ့စီးကျိတ်ချစ်ရင်တဲ့ဘယ်လောက်ကုန်မှာပါတယ်လဲဆရာတဲ့နော်စီးကျိတ်ကအမျိုးမျိုးရှိပါတယ်ဟုတ်တယ်စီးကျိတ်ချစ်ရင်ဘယ်လောက်ကုန်လဲတော့ကျွန်တော်မသိပါဘူးဒါပေမဲ့စီးကျိတ်ကိုချစ်တာနဲ့ဆိုင်အခုနောက်ပိုင်းမလုပ်လို့ရလဲဆိုတော့အပြင်ကနေလေဆာနဲ့ပြစ်လို့ရပါတယ်နော်အဲ့တော့စီးကျိတ်ကိုနောက်ပြီးတော့တောက်ဆေးလည်းတောက်လို့ရပါတယ်နော်အဲ့တော့လောက်ရမယ့်နည်းတွေအများကြီးရှိတဲ့အတွက်ကြောင့်ဘယ်နည်းနဲ့ပဲလုပ်လို့ရပါတယ်ခွဲရမှစိတ်ရမှမဟုတ်ပါဘူးကျန်တဲ့နည်းနဲ့လည်းလုပ်လို့ရပါတယ်ဆရာအခုအစာရည်နာနေတယ်ဆရာတဲ့မထီပိုးခူးတယ်နော်အစာရည်နာနေတယ်တဲ့အစာရည်နာတယ်ဆိုရင်ဘယ်လိုပြောမလဲအစာရည်စီးလေးတစ်ခုတောက်ထားလိုက်ပေါ့နော်အစာရည်ရမ်းနာတယ်ဆိုရင်တော့အစာကြည်စီးလေးဖြစ်ဖြစ်နောက်ပြီးတော့အစာကြည်စီးလေးဖြစ်ဖြစ်ရောစရောတောက်ထားပါအစာရည်နာတယ်ဆိုရင်ဒါပေမဲ့အစာရည်တော့တခြားကုသစီချင်ပါတယ်ဘာကြောင့်လဲဆိုတော့အစာရည်သမားတွေကကိုယ်တိုင်ပဲတည်ပြီးတော့ကိုယ်တိုင်ပဲခံစားရတဲ့ယောဂဖြစ်ပါတယ်တခြားလူကကိုယ်လိုမျိုးခံစားရဆိုတော့သိချင်မှသိတယ်ကိုကပဲအဲ့လိုခံစားရတာအဲ့ဒါကြောင့်အစာရည်နာရင်တခြားကုသပါဆရာရဲ့ယာဒီလာပိုတာတဲ့လုံမာတဲ့စီးကုံတင်းနေတယ်နေရခက်တယ်ယာဒီလာကဒီစီးကုံတင်းနေတယ်ပြောလားမသိနော်နေရခက်တယ်ဖြစ်တတ်ပါတယ်ဒါပြဿနာမရှိပါဘူးယာဒီလာကဒီစီးကုံတင်းတာဖြစ်တတ်ပါတယ်ဆရာဘိုက်ဘေဘဲချန်ကအောင်နေတယ်ဘိုက်ဘေဘဲချန်ကအောင်တာအစာရင်ဖြစ်နေပါတယ်ဆရာကြီးရဲ့ညာဘက်ကိုလည်းနည်းနည်းစောင်းအိတ်လို့မရဘူးတဲ့အရန်မူးတယ်နားစီစောင်းနေဆိုလို့တဲ့ပြန်ချိန်ထားတယ်ဒါပေမဲ့မတက်တာဘူးဆရာတဲ့အဲ့ဒါတော့ဟုတ်ပါတယ်နားစီနဲ့ပတ်သက်လို့ဆိုရင်တော့သူကတစ်လနှစ်လအထိကြာတတ်ပါတယ်သိလားအဲ့ဒါတချို့လူနာတွေကျွန်တော်ဒီတော့အရန်တွေ့တယ်ဘယ်တလောကအရန်တွေ့လဲဆိုတော့ကျွန်တော်လူနာတွေထဲမှာသူကဘာဖြစ်လဲဆိုတော့နှွေးရသည်ပေါ့နော်အခုတော့မိုးရင်းရောက်သွားပြီမိုးရင်းမတိုင်ခင်အရှိတုန်းကတအားပူတာပေါ့နော်ပူတာအရန်ဆိုးတော့သူတို့နားစီစောင်းတာတော့ဖြစ်တယ်မူးတာတစ်လလောက်ထိကိုမပြောက်ဘူးဖြစ်တယ်နော်အဲ့တော့ဆေးတောက်တာလည်းအနည်းဆုံးတစ်လနှစ်လလောက်ထိသူကဆွဲတောက်တတ်ပါတယ်နားစီစောင်းတာချက်ချင်းနဲ့မလွယ်ပါဘူးမကောင်းပါဘူးနော်နားစီထဲမှာရေများဖြစ်တတ်တယ်နားစီစောင်းတာဖြစ်တတ်ပါတယ်နားထဲမှာရှိတဲ့ချိန်သီးစောင်းတယ်လို့လည်းခေါ်ကြပါတယ်နော်ပိရမိရအိတ်ဆေးတောက်တာများရင်လည်းစိုးကျိုးပါဖြစ်နိုင်လေဆရာအိတ်ဆေးတောက်တာများရင်တော့ဆွဲတတ်ပါတယ်နောက်ပိုင်းဒီဆေးမတောက်ရတဲ့အခါကျရင်ဆေးမတောက်ရတဲ့အခါကျရင်ဘာဖြစ်မလဲဆိုတော့အိတ်မပြောတာဖြစ်တတ်တယ်အိတ်ဆေးတောက်များရင်ဆွဲတယ်ဆေးမတောက်ပဲနဲ့နေအိတ်မပြောတာဖြစ်တတ်တယ်အိတ်ဆေးတောက်တာများရင်ညမနေ့ဖက်ကျရင်ကျွန်တော်တို့ထုံထိုင်းဖြစ်နေတတ်တယ်နော်သူ့ရဲ့စိုးကျိုးတွေအောင်များဝိုင်းပြတော့ပါထုံထိုင်းဖြစ်နေတတ်တယ်တခါတလေတချို့သောဟာတွေကိုအရင်လောက်မမှတ်မိတာတော့မှတ်ဉာဏ်လေးနည်းနည်းလေးအားနေတာရှိတတ်ပါတယ်ဒါပေမဲ့အိတ်ဆေးကိုဆရာညွှန်ကြားချက်တိုင်းတောင်းတော့ပြဿနာသိမရှိပါဘူးတချို့လူတွေကလည်းကျွန်တော်မေးပါတယ်ဆရာအိတ်ဆေးကကျွန်တော်ဆိုရင်ဘယ်နှစ်လောက်ရှိပြီတွဲတောက်တာကျမဆိုဘယ်လောက်ရှိပြီဆွဲတောက်နေတာအဲ့လိုပြောပါတယ်ဒါပေမဲ့လူတိုင်းလည်းအိတ်ဆေးဆွဲတောက်တိုင်းလည်းစိုးကျိုးအကြီးရှိချင်မှရှိပါမယ်နော်ရှိတဲ့စိုးကျိုးလေးတွေတော့ကျွန်တော်အခုပြောပြလိုက်တာဖြစ်ပါတယ်မတ်ပီပီထင်ပါတယ်နော်ကျွန်တော်ပြောပြတာကိုနားလည်မယ်လို့ယူဆပါတယ်ဆရာရှင်းတဲ့16နှစ်ရွယ်မောင်လေးတဲ့သပင်ဖြူတွေပေါက်နေတာဘာကြောင့်လဲခုလို့ရနိုင်ပါသလားကျွန်တော်လည်းပေါက်ပါတယ်ကျွန်တော်လည်း18 19လောက်ကလေးကသပင်ဖြူတွေပေါက်ပါတယ်တစ်ချောင်းနှစ်ချောင်းလောက်ပေါက်သွားတယ်ဘာမှကုစရာမလိုပါဘူးနော်အရင်သပင်ဖြူတာကိုကောင်းကျင်နေဆိုတော့သပင်ဆေးဆုပ်လိုက်လွယ်လွယ်လေးပဲလေနော်ကုစရာမလိုပါဘူးပြဿနာမရှိပါဘူးလူတွေတယောက်မတူတော့လေအဲ့ဒါကြီးအရင်ယောဂမဟုတ်ပါဘူးဆရာရှင်းတဲ့တတ်အကျော်ဆွဲသူလိုဖြစ်တာတဲ့အုံနောက်တဲ့မာအကျိတ်ရှိလို့တဲ့ဆရာတယောက်ကလည်းတုံးသက်တယ်ဆရာတဲ့အကျိတ်ခြေစည်းပေးလိုက်တယ်ဆရာတဲ့ကလေးတူးခုနဲ့ပြဖို့မှားလိုက်တာဆရာတဲ့စိုးရင်ရလာတယ်ကလေးတူးခုနဲ့ပြပါအုံနောက်အကျော်ဆွဲရတယ်အကျိတ်ရှိလို့ကျွန်တော်မထင်ပါဘူးဒါကတော့ကျွန်တော်ရဲ့ယူဆချက်ပါနော်ကျွန်တော်ရဲ့ယူဆချက်ကတော့အုံနောက်ထဲမှာအကျိတ်ရှိလို့မထင်ပါဘူးကျွန်တော်ဆေးရုံမှာကလေးတွေအကျော်ဆွဲကလေးအများကြီးတွေ့ပါတယ်နော်အကျိတ်တွေလည်းမရှိကြပါဘူးဒါလည်းပြန်ကုလို့ရတဲ့ပြဿနာပါဆူဆူရွားရွားမဟုတ်တဲ့အတွက်ကြောင့်အရင်မစိုးရိမ်ပါနဲ့ဆရာလေချောင်းမှာတစ်ဆူဖြစ်နေတာဘာဆေးတောက်အောင်လဲဆရာရှင်းတယ်နော်လေချောင်းမှာတစ်ဆူဖြစ်နေတာလောလောဆယ်တော့အများကြီးဆေးတောက်စရာလိုတယ်လို့ကျွန်တော်မထင်ပါဘူးနော်အကယ်၍လေချောင်းမှာအစာမျိုးကခက်တဲ့အထိဖြစ်လာပြီဆိုရင်တော့
ဆရာဝန်နဲ့ပြတာပေါ့နော်လေကြောင့်မှတစ်ခါတည်းတစ်ဆုစုဖြစ်တာတော့ဘာလို့ရှိတတ်ပါတယ်ချိုလွင်ဦးတဲ့ရှင်းပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာတဲ့ဟုတ်ကဲ့ရပါတယ်မင်္ဂလာပါဆရာတဲ့သတိရနေတယ်လာဝန်းဖြူတဲ့သတိရပါတယ်ကျွန်တော်အားလုံးသတိရပါတယ်အားလုံးလည်းကျမ်းမာနေကောင်းကြမယ်နောက်ပြီးတော့လုံခြုံဘေးကင်းနေကြမယ်လို့ကျွန်တော်ယူဆပါတယ်ဆရာတဲ့တုတ်ရင်မြူချမိတယ်ကလေးရနိုင်လားဆရာတဲ့ဖြေပေးပါအောင်တဲ့ကြော်သွားတယ်တဲ့နော်မနှက်ဖြန်ဆရာတဲ့တုတ်ရည်ကိုမြူချမိတယ်တဲ့ကလေးရနိုင်ပါသလားတဲ့အဲ့ဒါကျွန်တော် TikTok ဗီဒီယိုမှာလည်းဖြည့်ဘူးတယ်ကျွန်တော်အဲ့ဒါလာမေးရအရမ်းများတယ်နော်မနှက်ဖြန်ဆိုတဲ့အကောင့်ပိုင်ရှင်ကကျွန်တော်လာမေးတာတုတ်ရည်မြူချမိရင်ဘယ်လိုနီးနဲ့မှကလေးမရနိုင်ပါဘာကြောင့်လဲဆိုတော့တုတ်ရည်မြူချမိရင်တုတ်ရည်ထဲမှာရှိတဲ့တုတ်ပိုးဟာတားဥကိုဘယ်လိုနီးနဲ့မှမသွားနိုင်ပါကျွန်တော်အဆိုင်ဦးလန်းချောင်းတွေကိုပဲသွားတဲ့အတွက်ကြောင့်အဆိုင်ဦးလန်းချောင်းမှာတားဥနဲ့ပေါင်းဖို့အခြေအနေဘယ်လိုနီးနဲ့မှမရှိပါဘူးအဲ့တော့တုတ်ရည်မြူချရင်100%မဟုတ်ဘူး1000%ကလေးမရနိုင်ပါဘူးအဲ့ဒါစိတ်မပူပါနဲ့ TikTok မှာလည်းကျွန်တော်အိမ်မေးကိုအရန်မေးပါတယ်အဲ့ဒါကျွန်တော်ဖြေဘူးပါတယ်ပေါင်းတဲ့ခြေတလုံးအေးတာစိုးရင်ရလိုလားတဲ့နေ့ရောညရောတဲ့မစိုးရင်ပါနဲ့ဘာဖြစ်ပါရာသီဥတုအေးလို့နည်းနည်းဖြစ်တတ်ပါတယ်ဆရာရှင်းတဲ့ရာသီလာရင်းနဲ့အောင့်ပြီးတဲ့ဟမ်အောင့်ပြီးပါပြီလေအန်တက်တယ်လားမသိနော်ပုံမှန်ပဲလားဆရာတဲ့ဟုတ်ကဲ့ပုံမှန်ပါပဲအောင့်ပြီးအန်တက်တာပြဿနာမရှိပါဘူးဖြစ်တတ်ပါတယ်နော်တခါတလေရာသီလာအန်တက်ပါတယ်ပြဿနာမရှိပါဘူးဆရာရဲ့ကိုဝင်ရှိရတဲ့တွေးစင်တာဘာကြောင့်လဲတဲ့ဆရာဖြေပေးပါတယ်ရှိပါတယ်တချို့လူနာတွေကိုဝင်ရှိနေတဲ့တခါတလေတွေးလေးနည်းနည်းစင်တာရှိတတ်ပါတယ်အကယ်၍ဒီကြားထဲမှာတွေးရမ်းအများကြီးစင်နေဆိုတော့ဆရာအောင်နဲ့ပြတော့လို့ပါတယ်ဒါပေမဲ့ကျွန်တော်တခုအကြံပေးချင်ပါတယ်နော်ကိုဝင်ရှိတဲ့သူတွေကျွန်တော်မြန်မာနိုင်ငံအားနည်းချက်တစ်ခုရှိပါတယ်ဒါလူတိုင်းတော့မဟုတ်ပါဘူးတချို့လူတွေမှာအားနည်းချက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကိုဝင်ရှိတယ်ဆိုရင်ကိုဝင်ရှိတာအောင်မပြဘူး OG နဲ့မအပ်ထားဘူးဆရာဝန်နဲ့မအပ်ထားဘဲနဲ့ကိုယ့်ဘာကိုဒီတိုင်းနေတယ်ဆိုရင်အန်ဒီရပိုရှိပါတယ်နော်အဲ့တော့ကိုဝင်ရှိတယ်ဆိုရင်ဆရာဝန်နဲ့ပြတာထားပါတွေးနေနေစင်းနေဆိုဆရာဝန်ချက်ချင်းပြလို့ရပါတယ်ညိုလေးတဲ့ချစ်တော်မိသားစုနဲ့ချစ်တော်ဆရာကိုတဲ့အမြဲတမ်းရပါတယ်ညိုလေးကိုလည်းကျွန်တော်သတိရနေပါတယ်ဒါကတော့ကျွန်တော်ရဲ့တင်နန်းသားတပည့်လေးပါနော်ဒီထဲမှာလည်းကျွန်တော်တပည့်လေးအများကြီးတွေ့တာကျွန်တော်ဝမ်းသာပါတယ်အားလုံးနဲ့မတွေ့တာတော်တော်ကြာသွားပါပြီမော်စီလီယာတဲ့ hello တဲ့ my good teacher doctor တဲ့ဟုတ်ကဲ့ပါနာမည်လေးကပြောင်းလာဆိုတော့ကျွန်တော်တော့တေချာမသိဘူးเนาะဒါပေမဲ့မင်္ဂလာပါလို့ကျွန်တော်တို့ဆက်ရှင်ပါတယ်ဆရာကြီးညီမကမျက်မှန်လဲတက်တယ်တဲ့ခေါင်းတွေလည်းခဏခဏကြိုက်တယ်လေပင်ဘယ်ဘက်ချန်လဲတဲ့ရောင်နေတဲ့ခရုဆိုင်ပါမျက်မှန်တက်တယ်ခေါင်းခဏခဏကြိုက်တယ်လေပင်ဘယ်ဘက်ချန်လဲရောင်နေတယ်เนาะမျက်မှန်တက်တဲ့လူကလေခေါင်းကြိုက်တဲ့ပြဿနာရှိတတ်တယ်ကျွန်တော်တို့ဒီဘက်ခင်မှာဆိုပို့ဆိုးတာပေါ့เนาะစာရီလည်းအရင်ဖတ်ရမယ်ဖုန်းတွေလည်းအရင်ကြည့်ရတယ်မိုးလေးမိုးချိုကျွန်တော်ဖုန်းကြည့်တယ်เนาะနောက်တစ်ခါကွန်ပျူတာလည်းလုပ်ရတယ်အဲ့ဒီအတွက်ကြောင့်ခေါင်းကြိုက်တာတို့အာရုံကြိုးတွေထိကြိုက်တာတော့အနည်းနဲ့များဖြစ်တတ်ပါတယ်ဒါတော့ရှိတတ်ပါတယ်ဆရာညီမလေးတဲ့ဖြစ်နေတယ်ဆရာဘယ်လိုလုပ်ရမလဲညီမလေးဘာဖြစ်လဲတချို့စာတွေကလေဇော်ကြီးဖြစ်နေတော့ကျွန်တော်ဖတ်လို့မရအောင်ဖြစ်နေတယ်မနဲ့အိယာထိုင်ခေါင်းမကြည့်တာဘာကြောင့်လဲဆရာတဲ့အေးမော်လို့မကြီးမေးမေးကောမနဲ့အိယာထိုင်ခေါင်းမကြည့်ဘူးလေညမအလုပ်ပြင်မှပြီးအဲ့လိုဖြစ်မှာပေါ့နော်ကျွန်တော်ဒီကနေဖတ်လိုက်မလားဟိုကတည်းကဖတ်ရင်တချို့စလုံးတွေမမြင်အောင်ဆရာဘိုက်အောင်တာအချိန်တိုင်းနဲ့ခင်လေးမိတာနော်နေ့တိုင်းမြင်အောင်နေတဲ့လီမအောင်ဟာကြော်ဝိုင်းဝိုင်းဝါးတွေကမြင်တာပြန်ကြော်တာနော်ဝတ်သားဆိုင်ခြေစစ်လက်စစ်တွေနာတယ်တဲ့ဘာစေးတော့မလဲဆရာတဲ့ဟန်ထွန်းတယ်နော်ဆရာတဲ့ဝတ်သားဆိုင်နဲ့ခြေစစ်လက်စစ်တွေနာတယ်ဘာစေးတော့မလဲဆေးမတော့ခင်ဘာလုပ်ရမလဲလို့ကျွန်တော်ပြောပါမယ်ယူရစ်အဆစ်သွားစစ်ကြည့်ပါပြန်ပြောပါမယ်အဲ့ခင်ထွန်းဆိုတဲ့အကောင့်ပိုင်ရှင်ဝတ်သားစားလို့ဒီခြေစစ်လက်စစ်နာတယ်ဆိုရင် uric acid ဆိုတဲ့သွေးကိုသွားစစ်ကြည့်ပါအကယ်၍ uric acid တအားများနေပြီဆိုရင် uric acid ကျမယ်စီကိုတောက်ပါမယ်နော်ကျွန်တော်စိတ်တွေ uric acid များနေလို့ထင်ပါတယ် uric acid များလို့ဝတ်သားစားရင်ဒီအဆင့်မြင့်ကြိုက်တာပါဆရာမင်္ဂလာပါတဲ့ရွှေနန်းထက်မင်္ဂလာပါအားလုံးမင်္ဂလာပါမတွေ့ရကြတဲ့အတွက်အားလုံးကိုသတိရနေပါတယ်ဆရာရှင်နဲ့သွေးရတဲ့ယောဂါကိုတဲ့သွေးမသွင်းပဲတဲ့ဘာဆေးတောက်ရမလဲဆရာတဲ့သွေးရတဲ့ယောဂါကိုတန်တက်ပါတဲ့အားစီသွေးရကောင်းတဲ့ဆေးတွေတောက်လို့ရပါတယ်သွေးရကောင်းတဲ့ဆေးတွေတောက်ခြင်းအပြင်သွေးသွင်းစရာမလိုပါဘူးသွေးရတဲ့ယောဂါကိုသွေးသွင်းရတယ်လို့လည်းသိပြီးတော့လှုပ်ထားမှရှိပါဘူးနော်သွေးသွင်းနေဆိုတာအရင်အနေများတဲ့အလုပ်ပါအဲ့ဒါကြောင့်လှုပ်ထားမှရှိပါဘူးတန်တက်အားစီဖြစ်ဖြစ်အားစီတစ်မျိုးသွေးရကောင်းစေတဲ့ဆေးတွေအများကြီးရှိပါတယ်အဲ့ဒါကိုတောက်လို့ရပါတယ်ဆရာရှင်နဲ့အသက်26နှစ်ပါတဲ့ရာသီမလာတာတလားကျော်ပါပြီတဲ့စိုးရင်ရလား
စေးတောက်တာလည်းမရပါဘူးတဲ့ကျေးဇူးပြုဖြေပြပါတဲ့အိမ်တော်မရှိပါဘူးရှင်တဲ့ကျွန်တော်ခုနပြောသလိုတလားတော့ယာဒီမလာတာဖြစ်တတ်ပါတယ်နော်အမျိုးသမီးတွေမှာတစ်ခါတလေကြာရင်ယာဒီရက်သွားတော့ယာဒီမလာတော့ဖြစ်တတ်တယ်ဒါပေမဲ့2လ3လတော့ကြာပြီဆိုရင်တော့ဆရာအောင်နဲ့ပြတာပါအထထောင်းရိုက်တာတော့တခြားစမ်းသပ်စစ်ဆေးမှုတစ်ခုလိုအပ်တယ်လို့ထင်ပါတယ်မဟုတ်ရင်တော့ယာဒီမလာတာပြဿနာမရှိပါဘူးကျွန်တော်အရင်တော့ပြောမှုသလိုတစ်ခါတလေကျွန်တော်တို့ stress ကြောင့်ယာဒီလာတတ်ပါတယ် stress ကြောင့်ယာဒီလာတယ်ဆိုတော့ဘယ်လိုမျိုး stress ကြောင့်ယာဒီလာလဲဆိုတော့စိတ်ဖိစီးမှုတွေကြောင့်ကျွန်တော်တို့ယာဒီလာတတ်ပါတယ်ဟိုစာမေးပွဲမနေ့ကစာမေးပွဲရှိလို့ပဲဖြစ်ဖြစ်နော်ဒါမှမဟုတ်ခရီးသွားလို့ပဲဖြစ်ဖြစ်ကျန်တဲ့ anti ဟိုကျန်တဲ့တခုခုကြောင့်ပဲဖြစ်ဖြစ်အဲ့လို stress တွေကြောင့်ကျွန်တော်တို့ယာဒီမလာတာယာဒီထိန်းတာရှိတတ်ပါတယ်အဲ့ဒါကြောင့်ယာဒီမလာတာတစ်ခါတည်းတစ်လလောက်ယာဒီမလာတာရမ်းမှန်ရံကဖြစ်တတ်ပါတယ်ဒါကပုံမှန်ပါပဲဆရာမင်္ဂလာပါဆရာရှင်းတယ်မင်္ဂလာပါဆရာခေါင်းလျှော်ပြီးခေါင်းမူးမူးနေလို့ပါရှင်းတယ်ခေါင်းလျှော်ပြီးတော့ခေါင်းမူးမူးနေလို့ဆိုတော့အာယုံကျော်နဲ့တကူသက်ဆိုင်မယ်လို့ကျွန်တော်ထင်ပါတယ်ဆရာညီမယာဒီမလာတာ3လရှိပြီအဲ့ဒါဘာဖြစ်လို့လဲသိချင်ပါတယ်တဲ့တွားပြီးတော့စစ်ဆေးဖို့လိုအပ်ပါတယ်နော်တွားပြီးတော့စစ်ဆေးလိုက်ပါ3လလောက်ဆိုရင်တော့ဆရာအောင်နဲ့ပြတာရှိပါလို့ကျွန်တော်အကြံပေးချင်ပါတယ်မင်္ဂလာပါတဲ့ဆရာလည်းမတွေ့တာနော်တဲ့ဟုတ်ကဲ့ပါအခုလိုဖြေချပေးတာတဲ့ကျေးဇူးပါဆရာတဲ့ရပါတယ်မင်္ဂလာပါတဲ့ဆရာတဲ့ဆရာနဲ့မိသားစုအားလုံးကိုသတိရပါတယ်ဆရာတဲ့ကျွန်တော်လည်းအားလုံးကိုသတိရနေပါတယ်အားလုံးအရင်သတိရနေပါတယ်ဆရာမင်္ဂလာပါဆရာတဲ့ batch 1ကဆရာတပည့်ပါတဲ့ဆရာနေကောင်းပါလားတဲ့နေကောင်းပါတယ်မဟုတ်ဘူးကြီးအားလုံးလည်းနေကောင်းမယ်လို့ကျွန်တော်ထင်ပါတယ်ဟို batch 1ကကျွန်တော်တပည့်ဆိုတော့တွေ့ရဝမ်းသာပါတယ်မတွေ့ရအောင်တော်တော်ကြာပါပြီနော်ရင်တုံရင်နဲ့ပူတာကိုဘယ်လိုလုပ်ရမလဲရင်တုံရင်ပူတာကိုဘယ်လိုလုပ်ရမလဲနော်မေးတာဘာလဲမေးမသိရင်တုံရင်ဘယ်လိုလုပ်မလဲမေးရလားပူရင်ဘယ်လိုလုပ်မလဲမေးရလားမသိနော်အဲ့တော့ရင်တုံရင်ဘယ်လိုလုပ်မလဲဆိုတော့နှလုံးနဲ့ပတ်သက်လို့စစ်ဆေးဖို့လိုတယ်လို့ကျွန်တော်ထင်ပါတယ်နော်နှလုံးဆင်သက်မှုစစ်ဆေးမှုလိုတယ်လို့ထင်ပါတယ်နှလုံးယောဂနဲ့အကြောင်းရင်တုံနဲ့အကြောင်းလည်းကျွန်တော်ဗီဒီယိုလေးနဲ့အသေးစိတ်ပြောထားရှိပါသေးတယ်မကြာမီတင်လာလိုက်ပါမယ်အဲ့ဒါအားလုံးဟိုဗီဒီယိုတွေမှာကြည့်နိုင်ပါတယ်တလားတိယာတီမလာတာမချက်ရင်ဘယ်လိုလုပ်ရမလဲဆရာတဲ့နော်တလားတိယာတီနဲ့မလာတာမချက်ဘူးဆိုရင်တော့တွားပြီးတော့ပြအောင်ပြပါမယ်ကျွန်တော်အာညီးဆိုတဲ့အကောင့်ပိုင်ရှင်ကိုကျွန်တော်ဖြည့်ပူးပါတယ်တလားတီတောင်ယာတီမလာဘူးဆိုရင်တော့ကျွန်တော်တို့ဒီဆရာအောင်နဲ့တေချာဖို့ပြရပါမယ်လိုအပ်ရင်ယာတီကိုရက်သွားအောင်ပေးတဲ့စီတွေကျွန်တော်တို့တိုက်လို့ရပါတယ်ယာတီလာရင်ခေါင်းချုပ်လို့ရလားဆရာတဲ့ orchid တူလေးတယ်နော်အဲ့ဒါပြဿနာတစ်ခုပါနော်ကျွန်တော်ပြောပြချင်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာယာတီလာရင်ခေါင်းရှုံလိုက်ယာတီရက်သွားတယ်ပေါ့နော်အများစုအဲ့လိုဖြစ်ကြပါတယ်ဒါပေမဲ့ဆေးပညာရှင်တန်းအရာမှာတော့ယာတီလာရင်ခေါင်းရှုံတာပြဿနာရှိတယ်လို့ကျွန်တော်မထင်ပါဘူးဒါဆေးပညာရှင်တန်းအရာယာတီလာရင်ခေါင်းရှုံလို့ရပါတယ်ဒါပေမဲ့ဒီဟိုကျွန်တော်ထုံးစံအရာယာတီလာရင်ခေါင်းရှုံရင်ယာတီရက်သွားတယ်ရှိတတ်ပါတယ်နော်ယာတီလာရင်ခေါင်းကိုက်တယ်ဆရာတဲ့ဖြစ်တတ်ပါတယ်နန်းညူညူလေးတဲ့ယာတီလာရင်ခေါင်းကိုက်တယ်ဖြစ်တတ်ပါတယ်အကယ်ခေါင်းကိုက်တယ်ဆိုရင်ယာတီလာလို့ခေါင်းကိုက်တယ်ဆိုရင်ကျွန်တော်ပါရာစီတမောတောက်ထားလို့ရပါတယ်ပါရာစီတမောတောက်ထားခြင်းအပြင်ယာတီလာတာနာကျင်မှုလည်းတက်တာပါမယ်ခေါင်းကိုက်တဲ့နာကျင်မှုလည်းတက်တာတော့ပါမယ်ပါရာစီတမောတစ်မျိုးလောက်ဖြည်းဖြည်းတောက်ထားလို့ရပါတယ်ဆရာခေါင်းခဏခဏကိုက်လို့ပါတဲ့မဖြူလေးနော်ခေါင်းခဏခဏကိုက်တယ်ဆိုရင်တော့ဟိုအာရုံကြောတစ်ခုကြောင့်လည်းဖြစ်နိုင်ပါတယ်နော်ဒါမို့ခေါင်းခဏခဏကိုက်တယ်ဆိုတာလည်းကျွန်တော်တို့နေရတဲ့ stress တွေကိုယ့်ရဲ့စိတ်ဖိစီးမှုတွေဒီလိုမျိုးကြောင့်လည်းဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ဆရာအောင်ပြစေချင်ပါတယ်ဖြိုးမောင်မောင်နဲ့မင်္ဂလာပါဆရာနေကောင်းရင်လားဆရာ pastry ကပါတယ်ဖြိုးမောင်မောင်ရေးမှတ်မိပါတယ်နေကောင်းပါတယ်ခင်ဗျအားလုံးလည်းနေကောင်းပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကင်ဆာအကြောင်းပြောပြပေးပါလားဆရာတဲ့ကင်ဆာအကြောင်းကျွန်တော်တရက်ပြောပြပေးပါမယ်ဆရာပါတစ်ချမ်းထုံပြီးရောင်နေတာတဲ့ဘာဖြစ်လို့လဲဆရာတဲ့နော်ပါတစ်ချမ်းထုံပြီးရောင်နေတာတဲ့အဲ့တော့ပါတစ်ချမ်းထုံပြီးရောင်နေတာဆိုတာတခါတလေနော်ရံပန်ရံခါတော့ဖြစ်တတ်ပါတယ်ဒါပေမဲ့ဟိုပါတစ်ချက်ရွေ့သွားလားအစာစားတဲ့ခါကျရင်ပါဇက်ကတစ်ဖက်ကိုပဲယော့နေလားတစ်ဖက်ကိုဆွဲနေလားရည်တဲ့ခါကျရင်ပါဇက်ကနှခမ်းတယ်လို့တစ်ဖက်လုံးမရည်ပဲနဲ့တစ်ဖက်ပဲရည်ပြီးတော့တစ်ဖက်ကရွေ့တယ်လို့ဖြစ်တာလည်းရှိလားအစာစားရင်တစ်ဖက်ကရည်တစ်ဖက်ကြာလားအဲ့ဒါတွေမှာကိစ္စဆိုင်ဖို့လုပ်ပါတယ်အဲ့လိုမျိုးမဟုတ်ရင်တော့ပါတစ်ချက်ရောင်လာတော့ပြဿနာမရှိပါဘူးဒါမှမဟုတ်တစ်ခါတလေကျရင်ခိုက်ရင်ကျွန်တော်ထိမိခိုက်မိရအောင်ပါအောင်ထိမိခိုက်မိရအောင်ပါတစ်ချက်ရောင်လာလည်းဖြစ်တတ်ပါတယ်အဆုတ်မှာတဲ့ဖြိုးဝေဦးတဲ့အဆုတ်မှာအမာရွရှိတာဘာစိတောက်ရအောင်မလဲဘာစိမတော့ကြောက်လို့ပေါ့အဆုတ်မှာယောဂဝင်ဘူးလို့အမာရွရှိတာဖြစ်ပါတယ်နော်
ဆရာကြီးရဲ့အခုလိုချိန်နဲ့ကျမကြီးသိမကောင်းမှုရှင်တဲ့ညိုလေးရေးကြီးဆိုင်ပါညိုလေးကြီးဆိုင်ဖို့လိုပါတယ်ကျွန်တော်အကုန်လုံးကိုကျမစေချင်ပါတယ်နောက်ပြီးတော့ COVID-19 ကြောင့်လည်းကျွန်တော်ကြားချနေရတယ်ဆိုတော့လေကျွန်တော်စိတ်အားလုံးစိတ်ပူပါတယ်ဆရာကြီးတဲ့စပင်တားချုပ်လို့ပါရှင်တယ်ဘာတက်ကြောင့်ပါလဲရှင်တဲ့ဓာတ်စာလေးများပြောပြပေးပါတဲ့စပင်တားကျွတ်တာတော့လေကျွန်တော်တို့တစ်ခါကျရင်ဓာတ်ကြောင့်လည်းဟုတ်ချင်မှဟုတ်မှာပါနော်ဥယျာဉ်ပြားကြောင့်လည်းဖြစ်တတ်ပါတယ်တိတ်ပြီးတော့အရင်လည်းမစိုးရိမ်ပါနဲ့အသက်အရွယ်ကြောင့်လည်းဖြစ်တတ်ပါတယ်ရာသီဥတုအပြောင်းလဲကြောင့်လည်းဖြစ်တတ်ပါတယ်ဆရာကချစ်ဆရာလေးနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မေးတာတစ်ခါရှိပြီးတဲ့ဖြည့်ပေးသေးဘူးလေဖြည့်ပေးပါနော်တဲ့အိမ်ချရတယ်နော်ဟုတ်ကဲ့ဖြည့်ပေးပါမယ်မမေးလည်းမသိဘူးတချို့မမြင်လိုက်တဲ့ဟာရှိရနော်ကျွန်တော်တက်ကြော်ရမှာမဟုတ်ပါဘူးကျွန်တော်ဖြည့်ပေးပါမယ်ဆရာကျွန်တော်အမေကတဲ့အသက်46နှစ်ပါတဲ့နော်သားသမီး3ယောက်ရှိတယ်ရိုးရိုးပဲမွေးကြတာဆရာတဲ့မိကွာအရန်ရှိတယ်မနေ့ဖက်အခုတဲ့ချက်နေရမှာတဲ့ဆူဆူပြီးတဲ့အောင့်နေတယ်တဲ့ဆရာတစ်ခုလောက်တော့ရှိနေပြီတဲ့ဆရာတဲ့တစ်လားလောက်တော့ရှိနေပြီတဲ့ဘာလို့တင်လဲအာထရာဆောင်းရိုက်တင်လာဘာတွေမြတ်လုပ်ရမလဲအာထရာဆောင်းရိုက်ရမယ်ချက်နေရမှာကလေး3ယောက်မွေးထားတယ်ဆိုတော့သူပေးထားတဲ့ဗာလဲဒီစာတန်းတော်တော်ပြည့်စုံတယ်အမေက46နှစ်ရှိပြီကလေး3ယောက်မွေးထားတယ်နော်တိတ်ကောင်းတာပဲမိကုန်းလေးဖြောရှင်းကျွန်တော်ပြည့်စုံစုံမေးထားတဲ့ပုံအမေကုန်းလေးကနော်ကလေး3ယောက်မွေးထားတဲ့အမေတွေကချက်နေမှာစူတာဖြစ်တတ်ပါတယ်ဘာကြောင့်လဲဆိုတော့ကလေးခဏခဏမွေးဘူးတဲ့အတွက်ကြောင့်သူကဒီဘိုက်မှာခွဲမွေးတာပဲဖြစ်ဖြစ်များသောအားဖြင့်ခွဲမွေးဘူးလေဆိုရင်ဘိုက်နာမှာချက်နေမှာဥကျွန်းတာဖြစ်တတ်ပါတယ်အဲ့တော့ချက်ကလေးကဖောင်းလာတယ်နော်ချက်နေရတနေရာလဲဝိုင်းပြီးတော့ဖောင်းလာတယ်အဲ့ဒါချက်နေရနာမှာဥကျွန်းတာဖြစ်တတ်ပါတယ်နော်အာထရာဆောင်းရိုက်တင်လားဆိုအာထရာဆောင်းရိုက်တင်တယ်ခွဲစိတ်ဆရာအောင်လည်းပြတာတင်ပါတယ်ကိုယ်မှာရှိတဲ့နီးစက်ရခွဲစိတ်ဆရာအောင်လည်းတွားပြတင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်ကိုဟိန်းမျိုးအောင်မေးမိကိုကျွန်တော်ဖြည့်ပေးနေတာဖြစ်ပါတယ်ခွဲစိတ်ဆရာအောင်နဲ့အမြန်ဆုံးပြတာပါလို့ကျွန်တော်အကြံပေးချင်ပါတယ်ကိုညီလေးတဲ့ဆရာရှင်းနဲ့တားကြောဖြတ်ထားပြီးတဲ့ဘာဖြစ်လို့လဲကိုဝင်ရတာလဲဆရာတဲ့သူများနိုင်ငံမှာဆိုတော့တဲ့မမေးရဘူးတဲ့တားကြောဖြတ်ထားပြီးကိုဝင်ရတယ်ဆိုတော့တားကြောဖြတ်တာတားကြောတိချာပဲဖြတ်ထားလို့ကျွန်တော်ထင်ပါတယ်နော်တားကြောဖြတ်ထားရင်ဘာနည်းနဲ့မှကိုဝင်မရနိုင်ပါအဲ့တော့တားကြောဖြတ်တာတခုခုများလိုအပ်ချက်ရှိလားတားကြောဖြတ်တာကိုတိချာမှာအဲ့ဒါကိုစုံစမ်းပါဖြိုးဝေဦးကမှာအဆုတ်မှာအမာရွရှိတာလည်းဘာစိတ်တောက်အောင်လဲကျွန်တော်ပြောပြပါပြီအဆုတ်မှာအမာရွရှိတာဘာစိတ်မှတောက်ဆောင်မလို့ပါဆရာရဲ့အသားပူတွေတဲ့ဗါလဲယောဂလက္ခဏာတဲ့တခုခုပြနေပါလားဆရာတဲ့အတဘူတွေတက်တာတဲ့ယောဂတခုခုလက္ခဏာပြနေပါလားတဲ့မဟုတ်ပါဘူးအတဘူတက်တာပြဿနာမရှိပါဘူးဒီမှာအခုလိုဖြည့်ပြရကျေးဇူးပါဆရာတဲ့တမီးကမလေးရှားမှာရာသီမလာတာစေကမ်းပြတာအဆင်မပြေလို့ပါဆရာစိုးရင်ရလားတဲ့ခုနပြောသလိုပေါ့နော်တိတ်ပြောအရင်လဲစိုးရင်စရာမလိုပါဘူးမလေးရှားမှာလည်းကျွန်တော်တို့တေချာပြတာစေချင်ပါတယ်အာထရာဆောင်းရတာပဲဖြစ်ဖြစ်တခုလို့စေချင်ပါတယ်ဆရာခါနိုင်ခါပါခိုက်လာတယ်ဆရာတအိမ်ထုတ်တာနဲ့ဆိုင်လားဆရာတဲ့ဖြည့်ပေးပါတယ်ဆိုင်နိုင်ပါတယ်နော်ခါနိုင်ပြဿနာအရင် common ဖြစ်တဲ့ပြဿနာပဲကျွန်တော်ရှေ့ရပြောသလိုခါနာတာဖြစ်တာရှိပါတယ်ကဘာပေါ်မှာလူတွေအများဆုံးဖြစ်တဲ့ယောဂါတွေမှာနံပါတ်1ကတော့အေးမိတကွေဖျားနာယောဂါဖြစ်ပါတယ်နံပါတ်2ကတော့ခါနာယောဂါဖြစ်ပါတယ်အဲ့ဒါကြောင့်ဒီလောက်အဖြစ်များတဲ့ယောဂါတစ်ခုဖြစ်တဲ့အတွက်ကြောင့်ခါနာတာဖြစ်တာအများကြီးရှိပါတယ်ကိုဟိန်းမျိုးအောင်တဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါအဖြစ်ရသွားတဲ့အတွက်ကျွန်တော်လည်းဝမ်းသာပါတယ်ရင်သားအစီကားတဲ့ရင်သားအစီကျိတ်ကားတဲ့စေးတောက်ရင်ရောရပါလားဆရာတဲ့ရင်သားအစီကျိတ်ပေါ်မူတည်ပြီးတော့စေးတောက်ရလားခွဲစိတ်ရလားပေါ်မူတည်ပါတယ်တချို့တော့အစီကျိတ်တွေကစေးတောက်လည်းမပြောင်းနိုင်ပါဘူးခွဲစိတ်မှရပါမယ်တချို့ကကြတော့စေးတောက်လည်းအနေနဲ့များတက်တာနိုင်ပါတယ်နော်ဆရာညီမမိတာဖြည့်ပေးပါအောင်နော်တဲ့ဖြည့်ပေးပါမယ်အခုလိုဖြည့်ပေးရတဲ့အတွက်ကျေးဇူးပါဆရာတဲ့ဟုတ်ကဲ့ရပါတယ်ဆရာမင်္ဂလာပါတဲ့အစာအိမ်ကနာနေတော့တဲ့ဟာလေကြာပြီတဲ့ဘယ်လိုလုပ်ရမလဲအစာအိမ်နာနေတာကြာပြီတဲ့တိလားဆရာတဲ့အစာအိမ်နာနေတာကြာပြီတဲ့ဘယ်လိုလုပ်ရမလဲတဲ့နော်အစာအိမ်နာနေတာကြာပြီဆိုတော့စစ်ဆေးဖို့လိုတယ်လို့ကျွန်တော်ထင်ပါတယ်အစာအိမ်နာတာအများကြီးရှိအောင်နော်တခါတလေအစာအိမ်ထဲမှာပိုးရှိလို့လည်းဖြစ်နိုင်တယ်ကျန်တာဥပမာကျွန်တော်တို့အဆက်စားရများလို့အစားတောက်တေချာမမှန်လို့ဒီလိုမျိုးပြဿနာအများကြီးရှိနေပါတယ်အဲ့တော့အစာအိမ်နာတာကိုတေချာကုသစေချင်ပါတယ်ဒေနီယတီချာကဆရာရမ်းချောတယ်ကျေးဇူးတင်ပါတယ်
စီးနေတဲ့ကျင်တွေတွေးပါတယ်ဘာဖြစ်ပါလဲဘာဆက်လုပ်ရမလဲတေချာပြတော့ပါမယ်နော်စီးနေတာကျင်တာဆိုရင်ပိုးဝင်တာဖြစ်နိုင်ပါတယ်စီးလမ်းကြောင်းပိုးဝင်တာဆိုရင်စီးနေတဲ့ကျင်တွေဖြစ်တတ်ပါတယ်စီးတော့ရင်တွေးပါပါတယ်ဆိုတော့ကျွန်တော်အာထရာဆောင်းရိုက်ပြီးတော့ဥပမာစီးလမ်းကြောင်းထဲမှာကြောက်ဒီမိုင်းများရှိလားကျွန်တော်စစ်ဆေးဖို့လိုပါတယ်အဲ့တော့တိတိကျကျအာထရာဆောင်းရိုက်တာပဲဖြစ်ဖြစ်ဘာဖြစ်ဖြစ်လုပ်ပါလုံးဝမပေါ့ပါနဲ့နော်အကောင့်ကဘယ်အကောင့်လဲမသိကြော်သွားပြီဒါပေမဲ့လုံးဝမပေါ့နေလို့ကျွန်တော်ဖြည့်ချင်ပါတယ်ခဏကျွန်တော်ရေတောက်လာမလို့တောက်လျှောက်ဖြည့်နေမောပူလာလေးတဲ့ဆရာကျမ်းမာသက်ရှိပါစေကျေးဇူးပါကျွန်တော် live မလွှင့်ခင်ကျွန်တော်ရေဘူးတဘူးအကြီးဆောင်တာပါတယ် live မှာကျွန်တော်အများကြီးဖြည့်ပေးခြင်းလို့ဒီမှာငါတူတဲ့နော်စီးကြုံမဖြစ်အောင်လည်းဘယ်လိုနေထိုင်စားတော့အောင်လဲတဲ့ coffee ကိုတစ်နေ့တစ်ခွက်နဲ့အနည်းဆုံးမတောက်ပဲမနေနိုင်ဘူးတဲ့မနေနိုင်လို့ပါစီးကြုံဖြစ်မှလည်းကြောက်ပါတယ်ဆရာတဲ့ကျေးဇူးပါတယ်စီးကြုံမဖြစ်စေခြင်းဘယ်လိုလုပ်အောင်လဲဆိုတော့အားကစားလုပ်ပါတော်တော်ကောင်းတဲ့အလေးထားတစ်ခုပါအချိုးရှောင်းအားကစားပုံမှန်လုပ်ပါအားကစားပုံမှန်လုပ်တဲ့လူကစီးကြုံဖြစ်ဖို့ရမယ်နော်တော်တော်ကျသွားပါတယ်နော်အဲ့တော့အေးဝအောင်အေးအားကစားလုပ်ဒီအားကစားလုပ်တာတစ်ခုတည်းနဲ့တင်စီးကြုံမဖြစ်အောင်ကျွန်တော်တို့ထိမ့်သိမ်းသွားနိုင်ပါတယ်ဒီတော့ကြောင့်အားကစားလုပ်ပါလို့ကျွန်တော်အကြံပေးချင်ပါတယ်အဲ့ဒါတော်တော်ထိရောက်တဲ့ဟောက်တာပါတနေ့ကိုအနည်းဆုံးတနာရီလမ်းလျှောက်တာဖြစ်ဖြစ်နိုင်ခွက်တော့ပြေးတာဖြစ်ဖြစ်နေ့စဉ်လုပ်ပါတော်တော်ထိရောက်ပါတယ်ကျေးဇူးတဲ့ဟုတ်ကဲ့ရပါတယ်မင်္ဂလာပါဆရာတဲ့ကလေးတက်က3နှစ်ကျော်နေပြီတဲ့သူ့ရဲ့မေးစီအောင်မှာ9မျက်စိလိုမျိုးအဖုလေးတွေထွက်လာလို့တဲ့ဘယ်လိုကုသတင်ပါတယ်တဲ့အခုဟာအာဟာရတက်လိုအပ်တယ်လို့ပါပဲတဲ့ဖြေချပေးပါတဲ့ကျေးဇူးတင်ပါတယ်ဘာအာဟာရတက်လိုအပ်လို့လဲ9မျက်စိဆိုတော့ဗီတာမင် A လိုအပ်လို့ပါနော်9မျက်စိဆိုတော့ဗီတာမင် A လို့လိုအပ်လို့ပါအဲ့တော့ကျွန်တော်ဗီတာမင် A ရောဗီတာမင် E ရောများများစားစီခြင်းပါတယ်ဗီတာမင် A နဲ့ပတ်သက်လို့ဘာအာဟာရတွေပါလဲဆိုတော့အနီရောင်ရှိတဲ့အသီးတွေများများစားပါအနီရောင်ရှိတဲ့အသီးတွေကဘာလဲခုနပြောတဲ့ခရမ်းကျင်သီးနော်နောက်တစ်ခုကလေမော်ရောင်ရှိတာဆိုရင်အနီတို့အဝါတို့လေမော်တို့ရှိတဲ့အသီးတွေပေါ့နော်လေမော်ဆိုရင်မုံလာဥနီတို့နော်တရက်သီးတို့တင်မောသီးတို့ဒီလိုမျိုးအသီးတွေကိုကျွန်တော်များများကျွေးပြပါနောက်ပြီးတော့ငါးများများကျွေးစီချင်ပါတယ်ဖြစ်နိုင်ငါးချစ်စီတစ်လုံးလောက်ဖြစ်ဖြစ်တိုက်ထားပါကလေးကိုနော်ဗီတာမင် E ပါတဲ့အစားအသောက်ပေါ့နော်ငါးလေးပဲဖြစ်ဖြစ်ငါးချစ်စီလေးပဲဖြစ်ဖြစ်တစ်ခုခုကိုတည်တည်ချာချာကျွေးထားပါလို့ကျွန်တော်အချိန်ပေးချင်ပါတယ်အဲ့ဒါဆိုရင်သူ့ရဲ့အသားရည်ပြင်ပြီးတော့ချောလောက်မယ်လို့ကျွန်တော်ထင်ပါတယ်နော်နောက်ဆုံးသူ့အတွက်ဒီနောက်မှာကျန်းနေတယ်သူကအဆီလေးပေါက်နေဆိုရင်တော့သူ့ကိုကျွန်တော်ကဒီ lotion လေးပဲဖြစ်ဖြစ် baby lotion ပေါ့ကလေးငယ်တွေကိုသုံးတဲ့ lotion တွေရှိပါတယ်အဲ့ဒါဘယ်ဆိုင်မှာမဆိုသွားဝယ်လို့ရပါတယ်baby lotion လေးပဲဖြစ်ဖြစ်သူ့ကိုလိမ့်ထားပေးဖို့လိုအပ်ပါတယ်ကလေးငယ်ကိုငါးမျက်စိပေါက်နေတာကိုလက်နဲ့ခဏခဏကလိတာအောင်မလုပ်ခိုင်းဖို့မိဘစောင့်ကြည့်ဖို့အရေးကြီးပါတယ်နော်ဒီဖြေလေးကိုကျွန်တော်ဖြေချပေးလိုက်ပါဆရာကြောက်ကမှကြောက်တယ်တာရှိလားဆရာရှိပါတယ်ကြောက်ကမှကြောက်တယ်တာရှိတတ်ပါတယ်အသေးကြီးဘေလုံးကြီးရင်အားကစားလုပ်လို့ရလားဆရာအသေးကြီးရဲ့ဘေလုံးကြီးရဲ့အားကစားလုပ်လို့ရပါတယ်ပြဿနာမရှိပါဘူးအသေးကြီးရနဲ့ဘေလုံးကြီးအားကစားလုပ်လို့မရဘူးလို့မပြောတာပါဘူးနော်တီရီရဲ့ကလေးမွေးပြီးနောက်ပိုင်းနဲ့မကြမကြာခါနာတယ်အခုတက်ထိတဲ့သမီးပဲတဲ့6နှစ်ရှိနေပြီတဲ့စိုးရင်ရလာတဲ့ဘက်ရှရီတပည့်ပါလေဆရာနေကောင်းချမှာပါစီခါနာတာဖြစ်တတ်ပါတယ်ဒီလားတခါတည်းကအလေးပေးမှတာဖြစ်ဖြစ်တချို့တော့ထိခိုက်ဒဏ်ရာရောက်လို့ဖြစ်ဖြစ်ခါနာတတ်ပါတယ်အဲ့တော့ကလေးမွေးပြီးရနဲ့ဓာတ်ရိုက်ဆိုင်ခြင်းမဆိုင်ပဲတခြားသောအကြောင်းအရာတွေကြောင့်လည်းခါနာတတ်ပါတယ်အဲ့တော့ခါနာတာအရမ်းနာနေပြီးလုံးဝမခံနိုင်တော့ဘူးခါနာတာကိုလည်းလုံးဝတိတိကျကျစစ်ဆေးခြင်းနဲ့ဆိုရင်တော့ကျွန်တော်အကြံပေးချင်တာတော့တွေးစစ်ဖို့လိုတယ်တွေးစစ်မှာ ASO လို့ uric acid လို့ RA လို့နော်ဒီဒါနဲ့ပတ်သက်လို့တွေးလေးနည်းနည်းစစ်ဆေးခြင်းနဲ့ ESR လေးပဲဖြစ်ဖြစ်တွေးလေးကိုစစ်ပြီးတော့တွေးဖြေရများလာနေတာကိုမူတည်ပြီးတော့ကျွန်တော်စေးသုံးလို့ရပါတယ်နောက်ဆုံးခါနာရဲဆိုရင်ခါနာတော့မခံနိုင်တော့ဆိုရင်ခါလေးကိုတစ်ခါလောက်ဖြစ်ဖြစ်ဓာတ်မှန်ရိုက်ကြည့်ပါဓာတ်မှန်ရိုက်ကြည့်ပါအာထရာဆောင်းလေးရိုက်ကြည့်ပါအဲ့ဒါအဖြေအကုန်ပေါ်ကြလာပါလိမ့်မယ်ကျွန်တော်ဘာကြောင့်ဖြစ်လဲဆိုတာရှင်းရှင်းလင်းလင်းပေါ်သွားပါလိမ့်မယ်အဲ့ဒါဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ကုသမှုခံယူနိုင်လွယ်လွယ်လေးပါနော်ပြဿနာတော့မရှိပါဘူးဆရာရဲ့တွေးတိုးနှလုံးရှိလို့တဲ့ဆေးတောက်နေရသူပါတဲ့တားဆေးဖြတ်ပြီးကိုဝင်ရလာရင်တဲ့တွေးတိုးနှလုံးဆေးကားတဲ့ကိုဝင်ကိုထိခိုက်နိုင်နေပါလားဆရာတဲ့ကျေးဇူးပါဆရာတဲ့မထိခိုက်ပါဘူးနော်ကိုဝင်ရတဲ့အခါကျရင်တွေးတိုးပါတယ်တွေးတိုးရောဂါမရှိတဲ့သူတွေတောင်ဂျမ်ဖန်ရန်ခါသူကကိုဝင်ရသွားတဲ့အခါကျရင်တွေးတိုးပါတယ်အဲ့ဒါကိုကျွန်တော်တို့မြန်မာလိုဆိုရင်တော့ကိုဝင်စိတ်တက်တယ်လို့ခေါ်ပါတယ်နော်ကိုဝင်စိတ်တက်တယ်လို့ခေါ်တယ်eclampsia ပေါ့နော်အင်္ဂလိပ်ကိုကျွန်တော်တို့ medical term ဆိုရင်တော့ pre eclampsia လို့ခေါ်ပါတယ်အဲ့တော့ကိုဝင်စိတ်တက်တာဖြစ်တတ်ပါတယ်ကိုဝင်မတိုင်ခင်ကတည်းကတွေးတိုးတာ
ကိုဝင်ရှိတဲ့အချိန်မှာလည်းကျွန်တော်တွေးချစီတောက်ရတတ်ပါတယ်အဲ့တော့သူကတွေးချစီတောက်နေတဲ့သူကိုဝင်ရသွားရင်ကလေးငယ်အတွက်ဒီတွေးချစီကထိခိုက်မှုရှိလားလို့မေးတာဖြစ်ပါတယ်အဲ့တော့ထိခိုက်မှုမရှိပါဘူးဆရာအောင်နဲ့တော့ပြပါဆရာအောင်နဲ့ပြတာပြီးတော့တချို့တော့ပိုးတွေးချစီတွေထိခိုက်မှုမရှိပါဘူးဆက်တောက်လို့ရပါတယ်ဆရာရာသီလာတိုင်းနဲ့စီးဆက်တွေတဲ့ခါးတွေတဲ့အမြဲနာတယ်ဆေးတောက်လည်းမပြောက်ပါဘူးတဲ့ဆေးကန်းပြတင်လားဆရာပြတင်တာပေါ့ပြတင်ပါတယ်နော်ပြတင်ပါတယ်ထူးထူးခြားပြတင်ပါတယ်ဆရာရဲ့ဆေးပူပါတယ်တဲ့ဘာဆေးတောက်စီးပူပါတယ်ဘာဆေးတောက်မလဲဆရာပြောပြပေးပါတယ်စီးပူတာကလေစီးလန်းကမှာပိုးဝင်တာဖြစ်နေပါတယ်တော့ဆိုတော့ဆေးမတောက်ဘဲရေမြများတောက်ကြည့်ပါနော်ရေမြများတောက်လို့မတက်တာသေးဘူးဆိုရင်တော့စီးလန်းကမှာပိုးဝင်တာဖြစ်တဲ့အတွက်ကြောင့်ဆရာအောင်နဲ့တေချာပြတ်တာပြီးပိုးသက်စီတစ်မျိုးမျိုးတောက်တင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ပိုးသက်စီတွေဘာလဲကြောင့်ကျွန်တော်ဒီလိုမျိုးညှို့လာတဲ့ဆိုင်စီးစစ်တာလို့နော်တေချာလှုပ်ထားပါပြီးမှထိတိကျကျကုသမှုခံယူပါအာဒီအောင်လာတဲ့တပတ်3ရက်လောက်ဖြစ်တယ်ဆရာတဲ့လေဘင်းကတစ်ဆူဆူဖြစ်ပါတယ်လေချောင်းတော့မနာဘူးတဲ့ဂရင်းတန်စီငုံစီတွေငုံပါတယ်နေ့တိုင်းမဖြစ်ပေမဲ့မပြောက်လည်းမပြောက်ဘူးတဲ့ငတူမီးရနော်ခွဲရမှာကြောက်တယ်ကျေးဇူးပါတယ်ကျမပြောရှင်အောင်မြင်ပါစေဆရာအာဒီအောင်လာတပတ်3ရက်လောက်ဖြစ်တယ်တဲ့နော်လေဘင်းကတစ်ဆူဆူဖြစ်တယ်လေချောင်းတော့လည်းမနာဘူးတဲ့နော်ဂရင်းတန်စီတွေကျွန်တော်ပြောမယ်တချို့တော့အာဒီအောင်တဲ့လူတွေကအရန်ရှောင်သွားတယ်အဲ့ဒီအချိန်မှာ तू ကတက်သူအာဒီအောင်နေမှမသိဘူး तू မနာတော့ပါဖြစ်တတ်ပါတယ်ကျွန်တော်လူနာတွေတချို့တွေ့ဦးပါတယ်ပြေအောင်တဲ့နေတယ်နော်ကျွန်တော်လန့်သွားတယ်ကြောက်စရာကြီးဒါပေမဲ့ तू ကအာဒီရောင်နေမှမသိတာမနာဘာလို့ဆိုတော့ तू ကအာဒီရောင်တဲ့အခြေအနေကိုနေရတာကြာသွားပြီအကျင့်ပါသွားပြီဒီလိုမျိုးအာဒီရောင်နေတာကိုသူ့အတွက်အကျင့်ပါနေတဲ့အတွက်ကြောင့် तू အာဒီရောင်နေမှမသိတော့ဖြစ်သွားပါတယ်နော်အဲ့တော့ခွဲရမှာလည်းကြောက်တယ်ခွဲချင်မှလည်းခွဲရမှာဖြစ်ပါတယ်ဒါပေမဲ့တွားပြီးတော့တေချာပြသခြင်းနဲ့ပြသစေခြင်းပါတယ်လိုရင်ပုတ်သက်စီနေတောက်အောင်လို့ကျွန်တော်ထင်ပါတယ်နော်တေချာစွာပြသလိုက်ပါကျွန်တော်လူတယောက်ကျွန်တော်အသေးစိတ်ရှင်းပြနေအသေးစိတ်ဖြည့်ပေးနေတဲ့အတွက်ကြောင့်တချို့တော့မိကုန်းကြီးလွတ်လွာရှိနိုင်ပါတယ်နော်အဲ့ဒါကိုကျွန်တော်တီးခံပြီးတော့နားလည်ပေးပါလို့ကျွန်တော်အကြံပေးချင်ပါတယ်ဟောဆိုကျွန်တော်မိကုန်းကြီးဖြည့်တဲ့ခါကျရင်ကျွန်တော်ပြီးအောင်မဖြည့်ချင်ပါဘူးတိတိကျကျရှင်းပြပြီးဖြည့်တဲ့အတွက်ကြောင့်ပါကျွန်တော်နားလည်ပေးပါဒီမှာဟင်းမျိုးအောင်နောက်တစ်ခါမေးတာပါတယ်နော်ဆရာကကျွန်တော်အသက်24နှစ်ပါဖုန်းသုံးလေးနေပါတယ်ဂိမ်းတော့မဆော့ပါတယ်မျက်စိကကိုက်နေတယ်ညက်ကြောကိုက်တာများလာရင်ခေါင်းမှာအလိုလိုကိုက်လာတော့တဲ့အဲ့ဒီအချိန်မှာဘာမှလုပ်လို့မမြင်နိုင်တော့ဘူးတဲ့အာယုံမဆိုင်နိုင်တော့ဘူးတဲ့အခုတော့ဗီဒီယိုလိုထည့်တာပါတယ်စလင်ဒါတော့ရှိပါတယ်မျက်မှန်လည်းတက်ရတယ်မတက်လည်းရတော့ရပါတယ်ပြောတော့တဲ့ဘာလို့တင်လဲဆရာတဲ့နော်ဗီဒီယိုလိုထည့်ရတယ်မျက်စိကိုက်တာနဲ့ဘာမှမဆိုင်ပါဒါတော့ကျွန်တော်ပြောပြချင်ပါတယ်ဒါအပြင်တွေမှားနေတဲ့အချက်ပါဗီဒီယိုတော့မျက်စိအေးအောင်လုပ်တာပါမျက်စိကိုက်တာမျက်လုံးကိုက်တာကိုမတက်တာစေပါဘူးမယုံရင်စမ်းထိတ်ကြည့်ပါဘယ်လောက်ထည့်တဲ့ကိုက်တက်တာမှမဟုတ်ပါဘူးဘာလို့ဆိုတော့မျက်ကြည့်တော့အေးအောင်လုပ်တာဒါပဲရှိတယ်နော်အဲ့တော့မျက်စိဆောင်နဲ့ပြသကြည့်ပါမျက်မှန်တက်ဖို့လိုတယ်ဆိုရင်တက်ပါနော်နောက်တစ်ခုကအာယုံကြောကြောင့်လည်းကျွန်တော်နည်းနည်းဖြစ်နေတယ်လို့ထင်ပါတယ်ရံပန်ရံကကျွန်တော်တို့ဂိမ်းသုံးတာဂိမ်းဆော့ဆော့မဆော့ဆော့တခါရရင်ခေါင်းကိုက်တဲ့ပြဿနာရှိပါတယ်နော်ကျွန်တော်ဆိုငငယ်တော့လုံးခလေးပေါ်တော့3-4နှစ်ထိဘာကြောင့်မှမသိဘူးခေါင်းကိုက်တယ်တခါလေးကျရင်ယောဂအခန်းရှာလို့မတွေ့ဘူးခေါင်းကိုက်တာပဲဖြစ်တတ်ပါတယ်အဲ့အတွက်ကြောင့်တိတိကျကျဆရာအောင်နဲ့ပြတာပြီးတော့တိတိကျကျလိုက်ပါလို့ကျွန်တော်အကြံပေးချင်ပါတယ်ယောဂကိုတိတိကျလိုက်ပါနော်ဆရာရဲ့စကြောတဲ့ခေါင်းကိုက်တယ်မျက်လုံးအောက်ပါတယ်တဲ့နော်မျက်စိအားစေးတောက်ပါတယ်မတက်တာလို့ပါတယ်ဖြည်းဖြည်းပါတယ်စကြောတဲ့ခေါင်းကိုက်မေးကိုနေထက်တယ်နော်တယောက်ကလည်းစခေါင်းကိုက်တယ်နောက်တစ်ယောက်လည်းစကြောတဲ့ခေါင်းကိုက်တယ်စကြောတဲ့ခေါင်းကိုက်တာကျွန်တော်ဒီဘက်ခေတ်မှာအများကြီးဖြစ်ကြပါတယ်လို့ကျွန်တော်ပြောပါတယ်ဘာကြောင့်လဲဆိုတော့အခုခေတ်မှာသိတဲ့အတိုင်းပဲနော်ဖုန်းတွေသုံးတာများလာတယ် laptop တွေသုံးတာများတယ်ကွန်ပျူတာတွေသုံးတာများတယ်ကျွန်တော်တို့မျက်လုံးတွေအာရုံကြောစနစ်ကိုကျွန်တော်တို့တခါမှအနာမပေးဘူးကျွန်တော်တို့တောက်လျှောက်ချတာနော်အဲ့ဒီအတွက်ကြောင့်မျက်လုံးကိုက်တာတော့ခေါင်းကိုက်တာတော့ဖြစ်တတ်ပါတယ်အဲ့တော့အကယ်၍ရံပန်ရံကခေါင်းကိုက်တယ်လို့ဆိုရင်ပါရာစီမောတောက်လို့ရပါတယ်တအားကြီးဆိုးလာဆိုတော့ဆရာအောင်ပြပါလို့ကျွန်တော်အကြံပေးချင်ပါတယ်ဘာလို့ကျွန်တော်ဒီကပြောလိုက်ရင်ဒါကုသမှုအစ်စ်မဟုတ်ပါဘူးကိုယ့်အတွက်ကုသမှုအစ်စ်ကိုရစီခြင်းလို့ကျွန်တော်ဆရာအောင်ပြစီနေတာပါဝက်ချံအမြဲပေါက်နေဘာလို့တင်လဲဆရာတဲ့ဝက်ချံအမြဲပေါက်နေဘာမှထူးထူးခြားခြားလုပ်ဆရာတော့မရှိပါဘူးနော်နောက်ဆုံးအရင်ဟိုဖြစ်တယ်ဆိုရင်တော့ clindamycin gel လေးဖြစ်ဖြစ်လိမ့်ထားလို့ရပါတယ်ဆရာရဲ့ကလေးက6လပါတယ်အမြဲလိုမျက်ရည်ဝဲနေလို့ပါတဲ့ဟုတ်လားဘာကြောင့်လဲဖြည်းဖြည်းပါနော်တဲ့ကျေးဇူးပါဆရာကလေးက6လပါတယ်အမြဲလိုမျက်ရည်ဝဲနေလို့တဲ့ဖြစ်တတ်ပါတယ်တခါတလေဖြစ်တတ်ပါတယ်နော်ကလေးငယ်တွေကသူ့ရဲ့မျက်လုံးရဲ့ဟိုဟာကြောင့်မျက်ရည်လေးဝဲတယ်နောက်ပြီးတော့မျက်လုံးအလင်းအားရမ်းများတာရယ်နောက်ပြီးဖုံမှုတဲမှုတွေဝင်တာရယ်နောက်ပြီးတခါတလေကျရင်ကျွန်တော်တို့ဒီ
kling in nama need it no kling in nama need a cling of the laboratory kind of champagne young madame machine chimney Romelone or Moni when our baru pibi of me where I pit about. The country like cling a messy army muja me where I pit about. Chola Vashiba the big no pitaba, call me. The power yard country pit about no a game so we What's a mere bounty in Palutin yard? Lungaria or what's about about no? Lungashi no what's any about about it. Mamma or two giant looks out of Lumatima. You know, then I see Tava of your mind. Siare, the law or a yadi, the car lie in it, Kauna Macamula. Couldn't share me in Jaja. Sorry about connection channel. I go me on the around no go night it is way, line chat or a la, who bought it, line near Johnny, I know. It's no arm now. You know, pin in a line chat. You know, go night is not Java, and not about the name of the money, you know, line Benita la, who bought it, line chat or no. Say that pila in a pew bead or a question needed a button near Alabia. Dr. Sibu never that I teach him my shit, no? Matiti, Sibu never that I would know video the boat, look how I the noy, Tidem, I don't know whom beach man, no? Dr. Page school, Lime look how the Yashi is me, Jesus be a little how I know a champion man. But on as all, Lilo Tajin have been general my Sibu, Pipi, Janet Jama video, you know, me hiding hour. And I'll win you a little in mine. The no, this is your black hour, video in there. Sapasiam blue, Sapama, Pemama, General Kurai. Video in a yabby, you got how you are. And I'll give you a little in mind. You know, I was the other country, Manessa, Sabi, a buy on a balloon. Manessa, I buy on a Sam Gilua, no? I won't give out. I know that Jesus de Maresia, Maju Yamui, Yamarecamia, Jesus de Mare. I could know this is Pija Bin and we are to let you know Jesus de Mare. Go night DJ, no, you know, life season, you know, Jabame. But on is a go night DJ, you know, the yard time with people. You know, Manet J, had to change the yard time, Mare. Oh, Manangana, wait, how we the yard time. Yeah, Bomas vision, I go night time. I met the life issue as well, you know, go night now when my time are away. Walk out of the car, Koyare, H Street, low in it. Exercise the Louis, Yama do not need a time you know, Balo de Malaysia, and Jesus by. The country general do a tiny trot sheet about it. And the country wait yan yard, no, exercise the car, do the chest tiny by trot about. Or a yen or Gigi Mamma now, Lu Soso Matika, the Goro a dual Majal news, you know, take it on Mishiba. They may a gnarly need to chap Bojela. At that narrative, my general Macana on Nare, Darley Jami, National Roco Miaros, you know, Tidicha, Siam Gabio, a junior, but the Osa, these are Sissy original Yojima. Take a knife in the Lure, Naya Sini Dubai, Bruno Amlesia. Take a knife in on Nasimawe, and Bruno Amleso, the Rosa watching as we know, the antihistamine correct, C tree may be to cool without how to Yojima. And it be a jolly dandy Lubasia. And it be a jolly dandia, Pitabare, and it did a joy in nearly dead over, no? If you say bar, die any less of no? See, I remember about Nikonare, Pialos in Bibama, the GAT PB Bano. Simply Bare, now Conasanga Pialuare, now Jay, Yemen Metasian Bruetti, Gauna no? Just a number you are. Alo, Dine, Pijabi, and Meguli, Alo, 16 and Muyashi Melujan Timare. Now the name of the Nima, you know, Poma, life she at not what the name of the Nima, or Pibibo, Jenny Ludi, Uza Bibu, you know, Pibiba, no? Not what the name of the new, Lagabalo, you know, Champion. Alo, Jesus de Mare, Alo, DJ Ma, B and Kiki,
နော်ကျမ်းမာချမ်းသာပါစေအခုချိန်မှာဟိုဘယ်ကိုရိုနာဗိုင်းရပ်စ်ပဲဖြစ်ဖြစ်ဘယ်ရောဂါဆိုပြီးမှမဖြစ်ပါစေနဲ့လို့ကျွန်တော်ဆုတောင်းပေးပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတွေ့ပါ